အားလုံးနဲ့မင်္ဂလာပါရှင်။တမောဆုံးနေတဲ့ကျမကိုကျမအေးဆုံးမိတ်ဆက်ပေးပြရစီရှင်။ကျမကတော့အောက်ပုံစိဌာနမတ်ဌာနဘွဲ့ကလေးရောင်းဆက်ရှင်မှာဦးစီရရှိဒီဖြူနေဖြစ်ပါလိမ့်ရှင်။ဒီနေ့ကျမနေရတဲ့ငန်းစာတွေကိုဆွေးနွေးပို့ချတဲ့အခါမှာဆိုလို့ရှိရင်မတ်စနစ်နဲ့ပို့ပုံတင်ချလာတဲ့ကိုဘယ်လိုတင်သွင်းလဲဆိုတဲ့သင်ခန်းစာကိုဆွေးနွေးပို့ချမှာဖြစ်ပါလိမ့်ရှင်။တမောဆုံးနေတဲ့ပို့ချမဲ့သင်ခန်းစာပေါင်းစုံတွေကိုအရေးဆုံးပြောပြပေးမှာဖြစ်ပါလိမ့်။အသုံးပြုရမယ့် service ကိုအကြောင်းတွေကိုဆွေးနွေးဆွေးနွေးမှာဖြစ်ပါလိမ့်။ဒီရတဲ့ချာနေနဲ့ဒီ export declaration ကိုဆက်နေတဲ့ဒေတာတွေကမှာပို့ပုံခန္ဓာဒီဒီမှာပါဝင်နေတဲ့လုပ်ငန်းဆောင်တွေနဲ့ပတ်သက်ပြီး service provision နဲ့ဆင်းနေမှာဖြစ်ပါတယ်။တတိယတစ်ချက်အနေနဲ့ကျတော့ကျင်းကြပါကိုတင်သွင်းလိုက်တဲ့အခါမှာဘလို့ service code တွေကဘလို့အလုပ်လုပ်လဲဆိုတာကိုဆွေးကြည့်နိုင်ရတယ်လို့တကွာရှင်းလင်းဆွေးနွေးတော့မှာဖြစ်ပါတယ်။နောက်တစ်ချက်နဲ့အနေနဲ့ကျတော့ပို့ပုံကျင်းကြတာကိုမဆက်နေတဲ့တင်သွင်းတဲ့အခါမှာအသုံးပြုရမယ့် secondary image အကြောင်းကြီးဖြစ်ပါလိမ့်ရှင်။တော့ပြောရမယ် secondary image တွေမှာဘယ်လို element တွေကိုဖြည့်ဆွဲရမယ် input data element တွေကဘာတွေရှိလဲဆိုတာကိုရှင်းလင်းဆွေးနွေးကြမှာဖြစ်ပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ဆိုလို့ရှိရင်စနစ်ကိုအသုံးပြုတဲ့အတွက်ကြောင့် input data element တွေကိုကဖြည့်ဆွဲလိုက်တယ်ဖြည့်ဆွဲလိုက်တယ်ဆိုလို့ရှိရင်စနစ်ကနေမှ output message ပေါ်တင်ပြန်ပေးပါတယ်။အဲ့အကြောင်းအရာတွေကိုသိထားဖို့အတွက်နောက်ဆုံးအနေနဲ့ရှင်းလင်းဆွေးနွေးကြမှာဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့အခုအသုံးပြုရမယ့် service code တွေနဲ့ပတ်သက်ပြီးတော့ရှင်းလင်းဆွေးနွေးကြမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့စနစ်ကိုအသုံးပြုပြီးတော့မှတင်ထားတဲ့တင်သွင်းမှာဖြစ်တဲ့အတွက်ကြောင့်ဘယ် service code တွေကိုအသုံးပြုရမလဲ။နောက်တစ်ခါကျတော့တချို့ service code တွေကလည်းအတွေ့အကြုံမှတ်သားထားရမယ့်အချက်တွေရှိပါတယ်။အဲ့ဒါလေးကိုတစ်ခါလည်းမှတ်ထားရပါမယ်။နောက်တစ်ခါကျတော့တင်ထားတော့ပါအချက်တွေပေါ့ input data element တွေကိုဖြည့်ဆွတ်တဲ့အခါမှာဆိုလို့ရှိရင်လည်း service code မဟုတ်ဘဲနဲ့တခြား code တွေသတ်မှတ်ထားတာရှိပါတယ်။ဥပမာဆိုလို့ရှိရင် station code တွေ session code တွေအဲ့ဒီရဲ့ code တွေကိုလည်းကိုယ်ကသိထားရမှာဖြစ်ပါတယ်။နောက်တစ်ချက်ကကြတော့တတိယတစ်ချက်ကဥပမာတချို့ code တွေကကိုကအလုပ်ရရင်လည်းရတာလည်းရှိပါတယ်တချို့ code ဆိုလို့ရှိရင်တော့ဒီ www.custom.gov.mn website ရဲ့ must tab ရဲ့အောက်မှာဆိုလို့ရှိရင် code list မှာဆိုလို့ရှိရင်သူရဲ့တက်ဆိုင်ရာ sub working group အလိုက်ကနေပြီးတော့တင်ထားတဲ့ code တွေရှိပါတယ်အဲ့တော့ပထမဆုံး service code တွေကိုအတွင်းလိုက်မှတ်ထားပါမယ်ပြီးလို့ရှိရင် input data element တွေဖြည့်ဆွတ်တဲ့အခါမှာသိရမယ့် code တွေရှိပါတယ်အလားကinput data element ရဲ့ဘေးမှာဆိုရှင် input item guide ဆိုတော့ပါပါလေအဲ့မှာလည်းတချို့ရဲ့ code တွေကိုဖော်ပြပေးထားတယ်အဲ့ဒီရဲ့ input item guide မှာမဖော်ပြထားတဲ့တချို့ code တွေရှိပါလေဥပမာ exemption code တွေနောက်က relation ယူရမယ့် code တွေအဲ့လိုမျိုးတွေဆိုလို့ရှိရင်တော့ဒီမြန်မာ customer ရဲ့ website မှာတက်ဆိုင်ရာ code list မှာဆိုရင်ကိုကကြိုတင်ပြီးတော့မှ download ချထားပြီးတော့မှလေ့လာထားလို့ရပါတယ်အခုဒီသင်ခန်းစာလေးသင်ကြားတတ်တဲ့အချိန်မှာဆိုလို့ရှိရင်ကျိုးတင်ဝင်ခတာတဲ့သင်္ကန်းစာစာအုပ်တွေရှိပါတယ်။ part 1, part 2တွေ၊နောက် secondary image တွေ၊အဲ့စာအုပ်တွေကိုပုံနဲ့တပါတယ်။ဒီနေရာမှာချိထားစီရှိပါတယ်။အဲ့လာမှာလားဒီကနေပြီးတော့ input data element တွေ၊ secondary image တွေတင်လိုက်တဲ့အခါမှာကိုက live ပါပြီးတော့တပါတယ်။ဖြည့်ဆွဲပေးလို့ရမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့။ဆက်ပြီးတော့ဒီပို့ပုံတင်လာလာမှာစနေနဲ့တင်သွင်းလဲဆိုလို့ရှင်ဘယ်လို service code တွေသုံးအောင်လဲဆိုတာကိုဆက်ပြီးတော့ရှင်းလင်းရှင်းလင်းလာမှာဖြစ်ပါတယ်။ဒီမှာတွေ့ရတဲ့ code 3ခုရှိပါတယ်အဲ့တော့ service code တွေလို့ပြောပါတယ် service code တွေမှာဆိုရင် declarant တွေကသုံးရတဲ့ service code တွေရှိတယ် custom officer တွေသုံးရတဲ့ service code တွေရှိတယ်နောက်တစ်ခုကကျတော့ messenger က OGA တွေပေါ့နော်အခြားဌာနဆိုင်ရာတွေနဲ့ချိတ်ဆက်ထားတဲ့အတွက်ကြောင့်တက်ဆိုင်ရာ OGA တွေကသုံးရတဲ့ service code တွေရှိပါတယ်အဲ့တော့ဒီမှာ service code အကြောင်းကိုရှင်းလင်းရင်းနဲ့မှဘယ်သူတွေကတော့ဒါတွေသုံးလို့ရပါတယ်ဘယ်သူတွေကတော့ဒါတွေသုံးလို့မရပါဘူးဆိုတာကိုတစ်ခါလဲရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ပို့ပုံကျင်းလာတာကိုစနစ်နဲ့တင်သွင်းတဲ့အခါမှာဆိုလို့ရှိရင်ကျင်းလာတင်သွင်းမှုအတွက်မှတ်ရမယ့် service code တွေ၃ခုပါ EDA EDB EDC ဆိုတော့ဒီအတွက်လိုက် service code တွေမှတ်ထားဖို့လိုပါတယ်နောက်တစ်ခေါက်ပြန်ပြောပြပါမယ်ပို့ပုံကျင်းလာတာကိုတင်သွင်းတဲ့အခါမှာအသုံးပြုရမယ့် service code ၃ခုရှိပါတယ်အဲ့ဒါက EDA EDB EDC EDA ရပါလဲဆိုလို့ရှိရင် pre registration or export declaration ကုန်တင်ဖို့သူတို့မဟုတ် custom broker agent ကနေပြီးတော့မှစနစ်အတွင်းကိုကြိုတင်အကောင့်ဝင်ကြေးများမှာတင်သွင်းခြင်းလုပ်ငန်းစဉ်လို့ခေါ်ပါတယ်မြန်မာလိုကတော့ဒီမှာဖော်ပြထားတဲ့အတိုင်းပါပဲဒါကိုစနစ်ကသိရတာဒီ EDA ပါနောက်တစ်ခုကကျတော့ EDB service ပါ EDB service မှာဆိုရှင် pre registration of export declaration collab ပထမဆုံးစနစ်မှာတင်သွင်းထားတဲ့ EDA နဲ့တင်သွင်းထားတဲ့ကြေညာတော့ကိုကအကြောင်းလေးမျိုးကြောင့် declaration မှာတော့လည်းကောင်းအခုခုပြန်လည်ပြင်ဆင်မယ်ဆိုလို့ရှိရင်စနစ်ကနေပြန်လည်ခေါ်ယူတဲ့အခါသုံးရတဲ့ service code က EDB ပါ
အဲ့တော့ ADB နဲ့ collab လုပ်လိုက်တဲ့အခါမှာသက်ဆိုင်ရာနံပါတ်ကိုဖြည့်ဆွဲပြီးတော့စက်လိုက်မယ်ဆိုတာနဲ့စက်တစ်ကနေပြီးတော့မှနဘူဖြည့်ထားတဲ့ဒီနံပါတ်ကိုပြန်လဲပြီးတော့ထုတ်ပေးမှာဖြစ်ပါတယ်။နောက်ဆုံးပေးကောက်တစ်ခုကတော့ EDC EDC ဆိုတာက export declaration ဒီဟာပို့ပို့ချင်တာလားနဲ့အကောင့်ဝင်တော်မူချင်တာလားတင်ပြချင်းလုပ်ငန်းစဉ်လို့ပြောပါတယ်။အဲ့တော့ကျွန်တော်တို့ custom broker တွေလုံးဝရင် importer exporter တွေကနေပြီးတော့မှEDA EDB service တွေကိုအသုံးပြုပြီးတော့မှသက်ဆိုင်ရာ import element တွေကိုဖြည့်ဆွက်ပါတယ်ဖြည့်ဆွက်ပြီးတော့ mass submit ကိုပေးပို့ထားပါတယ်အားလုံးမှန်ကန်တဲ့ပြင်ဆင်စရာမရှိတော့ဘူးဆိုလို့ရှိရင်တော့ဒီပြင်ညာထားတဲ့ declaration ကို EDC service ကိုအသုံးပြုပြီးတော့မှဒီအကောက်ခွန်အရာရှိရဲ့ရှင်းမှောက် manual ရဲ့ solution နဲ့အကောက်ခွန်အရာရှိရဲ့ရှင်းမှောက်အထည်ကို EDC service နဲ့စံပေးရမှာဖြစ်ပါတယ်အဲ့တော့အခုပေါ်ပြသွားတဲ့ EDA EDB EDC ရဲ့ဒီ service scope ဒီဟာဆိုလို့ရှိရင်ပတ်တူးစာအုပ်ရဲ့စာမျက်နှာ630စက်တင်ဘာသင်ခန်းစာအုပ်လေ့လာနေတဲ့လူတွေနေနဲ့လိုက်ပြီးတော့မှတော်ပါတယ်ကြည့်ရှုပြီးလို့ရပါတယ်နောက်ဆက်ပြီးတော့မှဆွေးနွေးတင်ပြမယ်အာ service scope ဒီဟာဆိုလို့ရှိရင်တော့ EDA 01 EDD EDE ဆိုတဲ့ service scope တုံးပါခုနက EDA EDB EDC ရ declaration ကိုပို့ပို့ကျင်းညာလာကိုတင်သွင်းတာပါ EDA 01 EDD EDE ရလည်းကျင်းညာလာတင်သွင်းတာပဲအဲ့ဒီရဲ့ဒီစကလုံး service code တွေဘာတွေပွဲပြရလဲဆိုလို့ရှင် EDA 01ဆိုတာကကျတော့တရားနဲ့ပြင်ဆင်တဲ့အချိန်မှာအသုံးပြုရတဲ့ service code တွေပါအဲ့တော့ EDA 01အဓိပ္ပာယ်က registration of correction of export declaration အဲ့တော့ကြိုတင်ကျင်းညာထားခဲ့တင်သွင်းထားတဲ့export declaration ကိုဟိုကပြန်လဲပြင်ဆင်ရမှာဆိုရှင် EDA 01မှာပြန်လဲပြင်ဆင်ရမှာဖြစ်ပါတယ်ဒီဘက်မှာဆိုရှင်တော့မြန်မာလိုရှင်းလင်းချက်ကိုဖော်ပြပေးထားတာဖြစ်ပါတယ်နောက်တစ်ခုကဆိုတော့ EDD အဲ့တော့ဟိုကစနစ်ထဲရောက်ထားပြီးသားခြင်းညာတော့ကိုပြန်လဲပြင်ဆင်မယ်ဆိုလို့ရှင်စနစ်ကနေပြီးတော့ပြန်ပြီးတော့ဖော်ပေးရပါတယ်ဖော်တဲ့အခါမှာဆိုရှင်ပထမအဆုံးအနေနဲ့ EDD ကိုနဲ့ collab လုပ်ရပါတယ်ကြားလာတဲ့စနစ်မှာဆိုရှင်ကိုပြင်းချင်းနဲ့ ED နံပါတ်ကိုဖြည့်ဆွဲရပါမယ်ဖြည့်ဆွဲပြီးဆက်လိုက်တာနဲ့စနစ်ကပြန်ပေးမယ့်ဆက်ပြီး image ဒီ EDA 01ဆိုတဲ့ image လေးဖြစ်ပါတယ်အဲ့တော့အဲ့ဒီ EDA 01 sequence မှာဆိုလို့ရှင်ကိုပြင်းစင်ခြင်းနဲ့အချက်အလက်တွေအားလုံးကိုပြင်ဆင်မှပြင်ဆင်ပြီးမှန်တန်သွားပြီဆိုလို့ရှင်တော့ EDE service ကိုစံပေးရမှာဖြစ်ပါတယ်ဒါကကိုပြင်းစင်လိုက်တဲ့ export declaration ကိုအကောက်ပေါ်အရာရှိစီတို့အကြောင်းပြန်လဲတင်ပို့တဲ့အခြေအနေပါအဲ့တော့ဒီမှာမှာ mass service scope က3ခုပါအပြောလိုက်လေးပဲမှတ်ထားပေးပါ EDD နဲ့ collab လုပ်တယ် EDE 01မှာပြန်လည်ပြင်ဆင်တယ်အကောက်ပုံစီအရောက်ပြန်ပို့မယ်ဆိုရင် EDE service ကိုအသုံးပြုရမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့မှာပို့ပုံတင်ရလာမှာအသုံးပြုရမယ့် service code တွေအကြောင်းကို service unit ပေါ်မှာဖြစ်ပါတယ်ပထမ slide နှစ်ခုမှာဆိုလို့ရှိရင်တော့ private bank ကအသုံးပြုရတဲ့ service code တွေဖြစ်ပါတယ်အခုဒီမှာပေါ်ပြထားတဲ့ service code တွေက private bank ကလည်းအသုံးပြုလို့ရတယ်လို့ custom bank ကလည်းအသုံးပြုရမယ့် service code တွေပါပါတယ်။ဒီမှာဆိုလို့ရှိရင်ဒီအပြာရော highlight လေးတွေထုတ်ထားတဲ့ service code တွေက custom officer only ပဲအသုံးပြုရတဲ့ service code တွေပါ။ဒါပေမဲ့လည်းဒီကျင်းညာလာတင်သိတဲ့ declarant တွေ exporter တွေအနေနဲ့ဒီပို့ပုံကျင်းညာလာရဲ့ flow ကိုကိုယ်ကသိထားမှဘာလုပ်ရမလဲဆိုတာကိုစက်ပြီးတော့မှစောင့်နေလို့ရမှာဖြစ်ပါတယ်။အတော့ပရမောဆုံး CE ကကြတော့ registration of completion of examination export declaration export declaration တခုကိုသက်ဆိုင်ရာ custom broker တင်သွင်းလိုက်တယ်လိုအပ်တဲ့စာအုပ်စာနဲ့ညီတဲ့သူ attest ပေးလိုက်တယ်တွဲပေးလိုက်ပြီဆိုရင်ဒီတင်သွင်းလာတဲ့ဂျင်နာတော်ပေါ်မှာသက်ဆိုင်ရာအကောက်ခွန်အရာရှိကစစ်ဆေးမှုတွေပြုလုပ်နေဂျင်းနဲ့တယ်ဆိုလို့ရှိရင်ဒီ export declaration ကိုသူက completion လုပ်ပေးရမှာဖြစ်ပါတယ် manual မှာဆိုလို့ရှိရင်တော့အောက်မှာဒီစီကြရာရှိဒီမဟုတ်တာဝန်ခံရာရှိကလက်မှတ်လုပ်လိုက်တဲ့ပုံစံမျိုးပါပဲအဲ့တော့ဒီ registration of completion examination ကိုဆောင်ရွက်ပေးရမှာ custom officer ကစနစ်မှာဆိုလို့ရှိရင် CEE service နဲ့ဆောင်ရွက်ပေးမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ PAE ပါ PAE service ကကျတော့ registration of custom procedure for export declaration ဥပမာကိုက declaration တစ်ခုကိုတင်လိုက်တယ်တင်လိုက်တဲ့အခါမှာအကြောင်းအမျိုးမျိုးကြောင့်စနစ်ကနေမှားပြီးတင်ခဲ့တယ်ဆိုလို့ရှိရင်ဒီတင်သွင်းလိုက်တဲ့ပို့ပုံကျင်းညာလာကိုကန်ဆယ်ပြန်လုပ်ရမှာရှိပါတယ်နောက်တစ်ခုကကျတော့စနစ်နဲ့တင်သွင်းလိုက်တဲ့ကျင်းညာလာကစနစ်နဲ့ဆက်ပြီးသွားလို့မရတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းတင်ထားတဲ့ကျင်းညာလာကိုပြန်ပြီးတော့ cancellation ပြုလုပ်ရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဆိုရင်သက်ဆိုင်ရာအကောက်ခံအရာရှိက PAE service ကိုအသုံးပြုပြီးတော့မှတင်သွင်းထားတဲ့ declaration ကိုပြန်ပြီးတော့မှစနစ်ကနေ cancel လုပ်နိုင်မှာဖြစ်ပါတယ်
နောက်တစ်ခုကကျတော့ IEX ပါ IEX ကကျတော့ဒီ service ကို custom officer နဲ့တောင်းလို့ရတယ်လို့ဒီကျညာလာတင်သွင်းတယ်တင်သွင်းတဲ့သူတွေလည်းအားလုံးကြည့်လို့ရှိလို့ရပါတယ်ဒါကကျတော့ဘာလဲဆိုလို့ရှိရင်ကိုတင်သွင်းလိုက်တဲ့ကျညာလာကိုပြန်ပြီးတော့မှ reference ပြန်လုပ်တဲ့အခါမှာ IEX service ကိုအသုံးပြုပါတယ်အဲ့တော့ဒီမှာသူရရှင်းလင်းချက်ကလည်း reference or export declaration တင်သွင်းထားတဲ့ export declaration ကို reference မိញမ်းဖို့အတွက်လုပ်ငန်းစဉ်ဖြစ်ပါတယ်နောက်တစ်ခုကကျတော့ security service တွေကိုအသုံးပြုလို့ရတာက customer officer တွေပဲအသုံးပြုလို့ရတာပါဘယ်လိုအချိန်ဒီမှာအသုံးပြုမလဲတင်သွင်းထားတဲ့ကြီးညာလာပါ company တွေကမျက်မြင်ဖွင့်ပေါက်စစ်ဆေးဖို့လိုအပ်လာခဲ့တယ်ဆိုလို့ရှိရင်သက်ဆိုင်ရာအရာရှိကနေပြီးတော့ security service တွေနဲ့ဆောင်ရွက်နိုင်ပါတယ်အဲ့ဒီအချိန်မှာဆိုရင် upper message ဖတ်ပါလိမ့်မယ်အဲ့ဒီ upper message ကကြီးညာလာတင်သွင်းတဲ့ custom broker စီ declarance ကိုရောက်ရှိမှာဖြစ်ပါတယ်အဲ့တော့ declarant နေပြီးတော့မှရောက်ရှိလာတဲ့ upper message ကို print out တော့ထုတ်ပြီးတော့သက်ဆိုင်ရာ second ဒုမဟုတ် company ရှိတဲ့အကောင့်ကိုပို့သွင်းရေးဆောင်နေမှာပေါ့နော်အဲ့မှာသက်ဆိုင်ရာဒီစစ်စစ်အရာရှိကိုပြသပြီးတော့မှသူရဲ့ PC ကိုစစ်စစ်မှုခံရမှာဖြစ်ပါတယ်ပို့ပုံတင်လာတော့မှထပ်ပြီးတော့မှအသုံးပြုရတဲ့ service code တွေကြောင့်ဝက်ဆက်ပြီးဆွေးနွေးတော့မှဖြစ်ပါတယ်ခုနက slide 3ကပို့ပုံတင်လာတာတင်သွင်းတယ် private user တွေကဘယ် service code တွေသုံးလဲ custom ကဘယ် service code တွေသုံးလဲဆိုပြီးတော့ရှင်းလင်းဆွေးနွေးတော့မှဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းပြရတဲ့ဒီ service code တွေအားလုံးရှိ EA EAB EAC ဆိုပြီးတော့သုံးခုဒီသုံးခုအတွဲလိုက်ပြီးမှတ်ထားမှာဖြစ်ပါတယ်အဲ့ဆိုရင်ခုနကကျင်းညာလာတင်သွင်းတော့လေ EDD EDP EDC ဆိုပြီးတော့ပါတယ်ဒီမှာလည်း EAA EAP EAC ဆိုပြီးတော့ထပ်ပါတယ်ဘာကွာခြားလဲဆိုတာကိုတစ်ချက်ရှင်းလင်းဆွေးနွေးကြမှာဖြစ်ပါတယ် EAA ဆိုတဲ့ service code ကိုပြင်ချင်မှာတုံးလဲဆိုရှင်သက်ဆိုင်ရာ declarant ကပို့ပုံကျင်းညာလာကိုတင်သွင်းလိုက်တယ်အဲ့ကျင်းညာလာကိုအကောက်ပေါ်အရာရှိကလည်းစစ်ဆေးတယ် condition အောင်ပြီးသွားပြီသူ့ရဲ့ allowance ရှင်းမဲ့ဖတ်ရှိသွားပြီ allowance ရှင်းမဲ့ဖတ်ရှိပြီးနောက်ပိုင်းမှာပြင်ဆင်စရာရှိခဲ့တယ်ဥပမာဒီပြည်ရေးကြောင်းနဲ့တင်ရင်ပို့တဲ့ company တွေဆိုလို့ရှင်တင်မောကအချိန်မမီလိုက်လို့တင်မောပြောင်းလာရင်ဘယ်ဖြစ်ဖြစ်အဲ့လိုကိစ္စရတယ်မှာဆိုလို့ရှင် allowance ရှင်းမဲ့ဖတ်ပြီးနောက်ပိုင်းပြင်ညာလာကိုပြင်ဆင်မယ်ဆိုလို့ရှင်တော့ EAA service ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ EAA ကတိုက်ရိုက်သုံးခုမရသေးပါဘူးသူဒီငကူက declaration ကဆက်နေတယ်မှာရှိထားပြီးသားဖြစ်ပါတယ် allowance ရှင်းမဲ့ဖတ်ထားပြီးသား declaration ရှိထားတယ်အဲ့ဒီ declaration ကိုပြန်ပြီးခေါ်ခြင်းနဲ့ဆိုရင်ပထမအောင်ဆုံးအနေနဲ့ EAP service နဲ့ခေါ်ပါမယ်။အမှ allowance ရှင်းမဲ့ဖတ်ထားပြီးသား ED number ကိုဖြည့်ဆွတ်ပါမယ်။ဖြည့်ဆွတ်ပြီးလို့ရှိရင် EAA screen ကြောက်ပါမယ်။ကြောက်လာတဲ့ screen မှာမှတင်မောပြောင်းဆိုလို့ရှိရင်တင်မောပြောင်းကိစ္စရပ်တွေကိုဆောင်ရွက်ပါမယ်။ဆောင်ရွက်ပြီးပြီးနောက်ပိုင်းမှာ EAC ဆိုတဲ့ service တွေနဲ့ mask ကိုပြန်လည်ပေးပို့ပါမယ်။အဲ့တော့ပြန်လည်တင်သွင်းလိုက်တဲ့ correction ပြုလုပ်လိုက်တဲ့ဒီ allowance ရှင်းမဲ့ရထားပြီးသား export declaration တွေကအကောက်ခွန်အရာရှိစီရောက်လာမယ်ရောက်လာပြီးတော့မှအကောက်ခွန်အရာရှိရာ lower tax system တွေလောက်ပါလေလောက်ပြီးပြီးတဲ့နောက်ပိုင်းမှာခုနကပထမဆက်လိုက်မှာရှင်းပြထားခဲ့တဲ့ CEE service ကိုအသုံးပြုပြီးတော့မှ completion လုပ်ပေးရမှာဖြစ်ပါတယ်ဒါကကျတော့ဟိုဟာပြည်လဲရေးချောင်းတွေမှာအများဆုံးသုံးတဲ့ service ပါဥပမာအခု border area မှာဆိုလို့ရှိရင်တော့ဒီသင်္ဘောပြောင်းနဲ့ကိစ္စရပ်တွေမရှိဘူးဒါပေမဲ့သင်ငန်းစာပို့ချတဲ့အခါမှာဒီ declarant အနေနဲ့တည်ထားလို့ရှိရင်လေးလာမှတ်သားထားလို့ရအောင်ဒီတင်ငန်းစာထဲမှာထည့်သွင်းပြီးတော့ရှင်းလင်းဆွေးနွေးသွားတာဖြစ်ပါတယ်ဘော်ဒါအေရီးယားနေဆက်အေရီးယားတွေမှာဆိုရင်အဓိကအသုံးပြုရတဲ့ service code ကဒီမှာဆိုလို့ရှိရင်နောက်ဆုံး CLL CLL 11ဆိုတဲ့ service code နှစ်ခုရှိပါတယ်ဒါကကျတော့ဘော်ဒါအေရီးယားမှာသုံးတာပါဒီမှာအပြာရောင်လေးနဲ့ highlight လုပ်ထားတဲ့အတွက်ကြောင့် customer officer တွေပဲအဓိကသုံးရမှာဖြစ်ပါတယ်ခုနကပုံပုံကျင်းညာတာတွေတင်သွင်းပြီးတော့မှ allowance ရှင်းမှရထားပြီးပြီဆိုလို့ရှိရင်သက်ဆိုင်ရာပေါ်လာနေဆက်ကံဒီမှာတဖက်နိုင်ငံကိုတင်ဖို့တဲ့အခါမှာဥပမာဆိုလို့ရှိရင်မိုးဆဲနေဆက်ဒေတာဆိုလို့ရှိရင်လည်းမဝင်ခဲ့သူမဟုတ်ရှင်ဆန်းကျော်ခဲ့စသဖြင့်အဲ့ဒီကံလေးထက်သွားတဲ့အခါမှာဆိုလို့ရှိရင်အကောက်ပေါ်အရာရှိကိုကျွန်တော်တို့ထက်သွားလိုက်တဲ့ကားဟာအလောင်းရှင်းနဲ့ရထားပြီးသားပါကားနဲ့ဘက်ကဘလောက်ပါဆိုတဲ့ဟာမျိုးကိုအကောက်ပေါ်အရာရှိကိုဟိုကသက်ဆိုင်ရာ declarant နဲ့သူမဟုတ် custom broker ရဲ့တင်ပြမှာပါတင်ပြတဲ့အခါမှာဆိုလို့ရှိရင်ဒီအကောက်ပေါ်အရာရှိဟာထက်သွားတဲ့ကားကြီးဟာ verification number နဲ့ဆိုရဟာကိုစနစ်မှာ CLL 11နဲ့ခေါ်ပြီး CLL နဲ့ register လုပ်ပေးရမှာဖြစ်ပါတယ်။ဒါက border area မှာပဲသုံးတာပါ။ဒီငယ်ဆက်ဟို overseas မှာဆိုလို့ရှိရင်တော့ပြည်ရေးကြောင်းနဲ့ဆိုရင် CLL service ကိုအသုံးပြုပါတယ်။နောက် airline မှာဆိုရှင် CLB service ကိုအသုံးပြုမှာဖြစ်ပါတယ်။အခုငယ်ဆက်ဒီကရဲ့သင်ငန်းစာ training ဖြစ်တဲ့အတွက်ကြောင့်
လောက်ရတယ် CLL နဲ့ CLL 11ကိုပဲဒီမှာရှင်းနေဆုံးနေကြတာဖြစ်ပါတယ်ဟုတ်ကဲ့အခု service code အကြောင်းလေးကိုရှင်းနေဆုံးနေသွားပြီဖြစ်တဲ့အတွက်ကြောင့် declarer အနေနဲ့ဒီ service code ကိုအသုံးပြုပြီးတော့မှကက်ဆန်ရာခန္ဓာအသီးသီးကပုံပုံတရားဘယ်လိုအလုပ်လုပ်လဲဆိုတာကိုဒီ service rule တွေနဲ့ဒီမှာရှင်းနေဆုံးနေသွားမှာဖြစ်ပါတယ်အဲ့ကဏ္ဍအသီးသီးဒီမှာဆိုရှင်ဘယ်သူလေးပါလဲဆိုရင် customer officer တွေပါပါတယ်KVR လေးပါပါတယ် KVR လေးမှာဆိုရှင်ခြေဆောင်လိုင်းရှိမယ်ခြေဆောင်လိုင်းရှိမယ်အဲဒီဘောရာအလီယာထုတ်မှာထွက်မှာဆိုရှင်ဒီကုန်းကြောင်းမှာကုန်းကြောင်းဆိုင်ရာဒီ logistic လုပ်ပေးတဲ့လူတွေပါပါမယ်နောက်တစ်ခုကကျတော့အခုကပို့ပုံကြီးရောပြတဲ့အတွက်ကြောင့် exporter ပါပါမယ်နောက် C1 operator တွေပါပါမယ် C1 operator မှာဆိုရှင်၃မျိုးရှိပါတယ်ဒီပြည်လည်ကြောင်းနဲ့တင်ပို့မှာဆိုရှင်တက်ဆိုင်ရာပို့ရရဲ့ C1 မှာနောက်တစ်ခုကကျတော့ဒီကြောင်းလိုက်နဲ့တင်ပို့မယ်ဆိုရှင် warehouse လေးရှိပါတယ်။နောက်ဒီ nezat ဘက်ကဆိုရှင်တော့ပုံသွင်းရေးဆောင်တွေပေါ့နော်။ဒါလေးကို C1 operator လို့ပြောလို့ရပါတယ်။ custom broker ဒါ declaration ကိုတင်သွင်းတဲ့ custom broker တွေပါပါမယ်။ပြီးလို့ရှိရင်စနစ်နဲ့အသုံးပြုတဲ့အတွက်ကြောင့် message တွေတခုလုံးပါပါမယ်။အဲ့တော့ဒီ sector 6ခုကတခုနဲ့တခုဘယ်လိုမျိုးချိတ်ဆက်ပြီးတော့မှဆောင်ရွက်သွားတယ်လဲဆိုတာကို service flow နဲ့ရုပ်ပုံလေးနဲ့တကွာရှင်းပြမှာဖြစ်ပါတယ်။အဲ့တော့လူချင်းမျိုးတို့ကိုဝေခါထားတဲ့စာအုပ်တစ်ချက်မှာဆိုရှင်ပတ်တူးစာအုပ်ရှိပါတယ်။အဲ့ပတ်တူးစာအုပ်ရဲ့စာမျက်နှာ51နဲ့52မှာဆိုလို့ရှင် export နဲ့ပတ်သက်တဲ့ဒီ service flow ကိုတပါးလေးလိုက်ပါကြည့်ရှုပြီးလို့ရပါတယ်။အဓိကဒီမှာရှင်းလေးမှာကျတော့ border area ဖြစ်တဲ့အတွက်ကြောင့်ဒီ vehicle နဲ့ကုန်ပစ္စည်းတင်ပို့တဲ့လုပ်ငန်းစဉ်ကိုရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့။ခုနကကျွန်မစလိုက်မှာပေါ်ပြထားခဲ့တဲ့ export declaration vehicle ဆိုတဲ့အကြောင်းကိုဒီ service flow တွေနဲ့ရှင်းလင်းဆွေးနွေးကြမှာဖြစ်ပါလိမ့်မယ်။အဲ့တော့ပထမဆုံးစလိုက်မှာဆိုလို့ရှိရင်ကျွန်တော်ကဏ္ဍအသီးသီး6ခုပါဝင်တယ်လို့ပြောခဲ့ပါတယ်။အလားဆိုတော့ဒီမှာဆိုရှင်ဖြတ်တာလိုက်မှာပေါ်ပြပေးထားပါတယ်။ customer officer, carrier, exporter, warehouse operator, customer broker နဲ့ net system ဆိုလို့မှာအယောက်နဲ့တယောက်စနစ်နဲ့ဘယ်လိုချိတ်ဆက်ထားလဲဆိုတာကိုဒီ service flow နဲ့ရှင်းလင်းဆွေးနွေးကြမှာဖြစ်ပါတယ်။ပထမအဆုံးကွန်ပစီတင်ပို့ရမယ့် exporter ကသူ့ရဲ့ invoice တွေ packing list တွေပေါ့နော်။ပို့ရမယ့်ကွန်ပစီရဲ့ invoice တွေ packing list တွေရပြီဆိုတာနဲ့ IVA ဆိုတဲ့ service ကိုအသုံးပြုပြီးတော့မှဒီကိုသူ register လုပ်လိုက်ပါတယ်။လုပ်လိုက်တဲ့ဆိုရင်အဲ့ mask ကနေပြီးတော့မှဒီ invoice packing list က register လုပ်ထားပြီဆိုတဲ့အကြောင်းလက်ခံလိုက်တဲ့ဆိုတဲ့အကြောင်းကိုပြန်ပြီးတော့မှ open message ပြန်ပေးမှဖြစ်ပါတယ်။အဲ့တော့စနစ်ကနေ service flow မှာဒီ service flow မှာရှင်းတဲ့အခါမှာကြည့်ရမှာကစနစ်ကနေပြန်ပေးလိုက်တဲ့ upload message တွေဆိုလို့ရှိရင်ဒီလိုမျိုး over yang link နဲ့ password နဲ့ပေါ်ပြနေတာဖြစ်ပါတယ်။ဒါကစနစ်ကနေဆောင်ရွက်ပေးနိုင်တဲ့လုပ်ငန်းစဉ်တစ်ခုပါ။ကိုယ့်ရဲ့ invoice တွေ packing list ကိုစနစ်ထဲ register လုပ်လိုက်တယ်။လုပ်လိုက်ပြီးတော့မှစနစ်ကနေဘယ်လိုမှ upload message ကိုပြန်ထုတ်တယ်။ဒါပြင်မဲ့လက်ရှိမြန်မာနိုင်ငံအနေထားမှာဆိုလို့ရှိရင်တော့ဒီIVA ပေါ့နော် invoice ကို register တွင်းနဲ့လုပ်ငန်းစဉ်ကိုဆောင်ရွက်နိုင်ခြင်းမရှိသေးပါဘူးဆောင်ရွက်မဆောင်ရွက်ထားသေးပါဘူးအဲ့တော့ဒီနေ့စပြီးတော့ရှင်းရမှာက declarer အနေနဲ့ပြထားမှာကဘယ်ကနေစာမယ်ဆိုလို့ရှင် export declaration စပြီးတော့ကြီးညာတဲ့ service ကို EDA ရနေပြီးတော့မှစပြီးလေ့လာမှာဖြစ်ပါတယ်အဲ့တော့ service code တွေလေ့လာရမယ် slide 3ချက်မှာပထမအောင်ဆုံး slide ထဲမှာပါပါတယ် EDA EDB EDC ဆိုတဲ့ service code အတွဲလိုက်ပြီးမှန်မှန်လွယ်လွယ်လေးရှိပါတယ်အဲ့ဒီနေရာမှာ EDA service ကိုစပြီးတော့မှဆောင်ရွက်ရမှာဖြစ်ပါတယ်အဲ့ဒီပုံမှာဆိုလို့ရှိရင်ဒီမှာ EDB ဆိုတဲ့ဟာလေးပါပါတယ်ခုနကဒီ invoice နဲ့ပတ်သက်တဲ့ information ဟာစနစ်ထဲမှာမရှိတဲ့အတွက်ကြောင့် EDB နဲ့ collaborate လုပ်လို့မရပါဘူးဆိုတော့အမှတ်စနစ်ထဲမှာကျင်းနာလာပတ်သက်တဲ့အချက်လဲပါ information မှာမရှိထားတဲ့အတွက်ကြောင့်စပြီးကျင်းနာလာတင်သွင်းမယ်ဆိုလို့ရှိရင်ဒီ EDA ဆိုတဲ့ service ကနေပြီးတော့စပြီးတော့မှတင်သွင်းရမှာဖြစ်ပါတယ်ဒီ EDA ဆိုတဲ့ service လေးရအပေါ်မှာ EDB ဆိုတဲ့ service ရှိပါတယ်။ဒါကကျတော့ခုနကကျွန်မပြောခဲ့တဲ့မြန်မာနိုင်ငံမှာမသုံးသေးတဲ့ဒီ invoice က master မှာ register လုပ်ထားရင် upload message တစ်ခုထုတ်ပေးတယ်။အဲ့ upload message ကိုအသုံးပြုပြီးတော့မှ EDB မှာ collect လုပ်လို့ရှိရင်သက်ဆိုင်ရာ EDA စက်ကွင်းကျမယ်။အဲ့တော့မြန်မာနိုင်ငံမှာမသုံးသေးတဲ့အတွက်ကြောင့်ကျင်းညာလုံးနဲ့ပတ်သက်တဲ့ information ဟာစနစ်ထဲမှာဘာမှမရှိသေးဘူး။မရှိသေးတဲ့အတွက်ကြောင့် EDB ခေါ်တဲ့ဒီသက်ဆိုင်ရာဒီ information တွေကြာမှာမဟုတ်ဘူး။အဲ့ဒီတော့ကြောင့်ပထမအဆုံးနည်းနည်းဆိုရှင် EDA service နဲ့စပြီးတော့မှ declaration ကိုတင်သွင်းရမှာဖြစ်ပါတယ်။အချက်အလက်တွေဖြည့်ဆည်းပြီး declaration တင်သွင်းရမှာဖြစ်ပါတယ်။
နဇက်တွေမှာဆိုလို့ရှိရင်တော့ without car ကို information ဖြစ်တဲ့အတွက်ကြောင့် EDI ကနေစတင်ရမှာဖြစ်ပါတယ်တကယ်လို့ဒီ overseas တွေ airline တွေကပစ္စည်းတွေတင်ဖို့မှဆိုရှင်သူတို့မှာဆိုရှင်ဒီ carbon information နဲ့ပတ်သက်တဲ့အချက်အလက်တွေကိုစနစ်ထဲကိုသက်ဆိုင်ရာ service code တွေကိုထည့်သွင်းထားပြီးတော့မှဖြည့်စွက်ထားတဲ့အတွက်ကြောင့် EDI နဲ့ call လုပ်လိုက်လို့ရှိရင်အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ border area တွေမှာဆိုလို့ရှိရင်တော့EDB ကနေစာမခေါ်ပဲနဲ့ EDA service ကနေပြီးတော့မှစတင်အသုံးပြုရမှာဖြစ်ပါတယ်။အဲ့တော့စနစ်ကနေပြီးတော့မှ EDA service ကိုသုံးလိုက်တဲ့သူ့ရဲ့စနစ် image တွေကြားလာတယ်။ loaded data element တွေဖြည့်စွက်မယ်။ဖြည့်စွက်ပြီးပြီးရတယ်တခါလဲ mask တွေကိုစတင်လိုက်ပါမယ်။စတင်တဲ့အခါမှာစနစ်ကဘာတွေလုပ်ပေးလဲဆိုလို့ရှိရင် checking data process တွေလုပ်ပေးတယ်။ calculation test စောင့်ရပေးပါတယ်။နောက်တစ်ခုကကျတော့ဒီ export declaration နဲ့ပတ်သက်တဲ့နံပါတ်၄ပြန်ထုတ်ပေးတယ်ဒီအဆင့်၄ဆင့်ကိုစောင့်ရပေးမှာဖြစ်ပါတယ်ဒါကစနစ်တော့စနစ်ထဲမှာစောင့်ရပေးပြီးတော့မှသက်ဆိုင်ရာ auto message ကိုဘသူစီပြန်ပေးလဲဆိုရင်ဒီ line ဒီဒါက custom broker ရဲ့ line ပါ custom broker စီကို copy information of export declaration ကိုပြန်ပြီးတော့မှ auto message ကိုပြန်ထုတ်ပေးလိုက်ပါတယ်အဲ့တော့သက်ဆိုင်ရာ declaration မှာသူရဲ့set ထဲမှာကွန်ပျူတာထဲမှာစနစ်ကထုတ်ပြလိုက်တဲ့ copy information ရပြီ။အဲ့တော့အဲ့ရဲ့အချက်လက်တွေအားလုံးကိုသူကပြန်လည်စစ်ဆေးရမယ်။မှန်ကန်ပြီဆိုလို့ရှိရင်တော့ဒီမှာဆိုရင် confirm ပြန်လုပ်ပါမယ်။သက်ဆိုင်ရာ customer broker confirm ပြန်လုပ်ပြီးရမယ်။ EDC service ကိုအသုံးပြုပြီးတော့မှစနစ်ကိုပြန်ပြီးတော့ဆက်ရမှာဖြစ်ပါတယ်။အဲ့တော့ EDC service နဲ့ဆက်လိုက်ပြီဆိုတာနဲ့ဒီဟာလေးကဒီ mask ကိုကျောက်သွားတယ်ဒီ data process တွေကိုသူလက်ခံလိုက်တယ်လက်ခံလိုက်ပြီးလို့ရှိရင်သက်ဆိုင်ရာ sensitivity criteria တွေကိုသတ်မှတ်ပြီးပြီးတော့မှ receipt of export declaration ကိုထုတ်ပြလိုက်တာဖြစ်ပါတယ်ဒီအချိန်မှာဆိုလို့ရှိရင်စနစ်ထဲမှာအစောပိုင်းကထည့်သွင်းထားတဲ့ဒီတင်ပို့တဲ့ company တွေနောက်တစ်ခုကကျွန်တော်တင်ပို့မဲ့ပစ္စည်းရဲ့ထောက်ခံချက်လိုအပ်တဲ့ကိစ္စရဲ့ဒါတွေအားလုံးကိုတိုက်ဆိုင်စစ်ဆေးပြီးပြီးတော့မှ sensitivity criteria ကိုသတ်မှတ်ပြလိုက်တာဖြစ်ပါတယ်အဲ့တော့စနစ်ကနေပြီးတော့မှreceipt ကိုပြန်ထုတ်ပေးလိုက်ပြီ EDC စံပြန်နာမှာ receipt ကိုပြန်ထုတ်ပေးလိုက်ပြီပြီးလို့ရှိရင်အဲ့ထုတ်ပေးလိုက်တဲ့ receipt မှာလည်း channel တွေပါသွားတယ်ပါသွားတဲ့အခါမှာဘာဖြစ်လဲဆိုရှင် green channel yellow နဲ့ red channel ဆိုပြီး channel သုံးခုဖွဲ့ပေးလိုက်တာဖြစ်ပါတယ်အဲ့တော့ green channel ကဖြစ်ခဲ့မှာဆိုလို့ရှိရင်ဒီပို့ပုံကျင်းတာကအကောက်ပုံအရာရှိတော့မမြင်လိုက်ရပါဘူးသူဒီ green channel အခွင့်အရေးရခဲ့မှာဆိုရှင်အခွန်အခတွေပေးဆောင်စရာရှိသေးလားစစ်စီပါတယ်အခုခါကျပြီးဆောင်စရာရှိရဆိုရင်အတော်သက်ဆိုင်ရာဒီ custom broker တွေဒုမဟုတ် exporter ကတပိုးစစ်ထားတာငွေအလုံးပေါင်းမှုရှိတာတပိုးစစ်ထားတာလို့ငွေလုံးလောက်ရှိရဆိုရင်ဒီကောက်ခံစရာရှိတဲ့ test payment process ကိုဆောင်ရွက်ပေးမှဖြစ်ပါတယ်ဆောင်ရွက်ပေးပြီဆိုတာနဲ့ဒီ declaration နဲ့ပတ်သက်တဲ့ permission process ခွင့်ပြုပေးလိုက်တဲ့ process ကိုစနစ်ကအလုံးလျောက်ဆောင်ရွက်ပေးမှဖြစ်ပါတယ်အတော် permission ပေးပြီဆိုတာနဲ့ကုန်ပစ္စည်းတင်ပို့ခွင့် along shipment notification ကို custom broker စီကိုလည်းပေးပါတယ်ပြီးလို့ရှင် exporter စီကိုလည်းပေးတယ်နောက် C1 warehouse တွေကိုလည်းပေးပါတယ်ပြီးရင်ခုနကသူထုတ်ယူတဲ့ custom officer စီကိုလည်းအောက်ပို့ along ဒီ permission ပေးလိုက်တဲ့ along shipment notification ကိုထုတ်ပေးလိုက်တာဖြစ်ပါတယ်ဒါက green channel အခွင့်အရေးရခဲ့မယ်ဆိုလို့ရှင်သက်ဆိုင်ရာကျင်းညာထားတဲ့ကျင်းညာပါရောအောက်ပေါ်အရာရှိကမတွေ့လိုက်ရမယ်နဲ့စနစ်ကနေအလိုလျောက်ဒီ allowance ကိုထိုးပြလိုက်တာဖြစ်ပါတယ်။အဲ့တော့ဒီ criteria အရပဲ yellow နဲ့ red channel ကကြာပြီမဆိုရှင်ဒီညာလေးအတိုင်းလာပါမယ်။ yellow နဲ့ red channel ဖြစ်ခဲ့မှာဆိုရှင်သက်ဆိုင်ရာအောက်ပေါ်အရာရှိတော့ yellow ကဖြစ်ခဲ့မှာဆိုရှင် document တွေစစ်ဆေးပါမယ်။ red channel ကဖြစ်ခဲ့မှာဆိုရှင် document တွေကိုစစ်ဆေးမယ်လို့တခါလေ lower level solution physical examination လုပ်ဖို့အတွက် CK ကိုစာပြွင့်နဲ့သက်ဆိုင်ရာစစ်ဆေးအရာရှိကိုချထားပေးလိုက်မယ်။အဲ့တော့သက်ဆိုင်ရာစစ်ဆေးအရာရှိကမြန်မြန်ပေါ့ပေါ့စစ်ဆေးတာလေးအားလုံးလုပ်မယ်။လုပ်ပြီးတဲ့အခါမှာဒီစစ်ဆေးမှုအားလုံး completion ဖြစ်သွားပြီဆိုလို့ရှိရင် CEE service ကိုအသုံးပြုပြီးတော့မှစနစ်ထဲမှာ register လုပ်လိုက်ပါတယ်။အဲ့တော့ဒီနေရာမှာဆိုလို့ရှိရင် yellow channel ဆိုလို့ရှိရင်စာရစာလမ်းနဲ့ပဲစစ်ဆေးရမှာ red channel ဆိုလို့ရှိရင်စာရစာလမ်းပေါ့physical examination မှာဆောင်ရွက်မှာဖြစ်ပါတယ်။အကယ်၍ဒီမှာ channel က yellow ဒုမဟုတ် red channel ကကြာရောက်ခဲ့မှာဆိုလို့ရှိရင်အဲ yellow channel ဖြစ်မှာဆိုလို့ရှိရင်ပထမဆုံးအနေနဲ့တည်တွင်းထားတဲ့ကျင်းညာတော့အချက်အလက်တွေကိုစစ်ဆေးမယ်။စာရစာလမ်းတွေစစ်ဆေးမယ်။ဥတွင်းတင်ပြထားတဲ့စာရစာလမ်းတွေမှတ်မှန်မှန်စစ်ဆေးမယ်။စစ်ဆေးပြီးပြီဆိုတာနဲ့ CE service ကိုသက်ဆိုင်ရာအောက်မှာရရှိတာဆောင်ရွက်မှာဖြစ်ပါတယ်။အဲ့
တကယ်ရေး red channel ထည့်ခင်မယ်ဆိုလို့ရှင်တော့တင်သွင်းထားတဲ့ဇာတ်စာပဲ means မကောက်ဘူးဒီတင်ပို့မဲ့ပစ္စည်းကိုပါတခါတည်း physical examination ဆောင်ရွက်မှာဖြစ်ပါတယ် software ပြင်ညာဘက်မှာဆိုရှင် CE service နဲ့ဒီ declaration ကို condition လုပ်ပြီးကြောင်းကိုစနစ်ထဲကို register လုပ်ပြီးရမှာဖြစ်ပါတယ်အဲ့တော့ register လုပ်ပြီးရမှာဆိုရှင်စနစ်ကဘယ်လိုရပါလိမ့်ဆောင်ရွက်မယ်ဒီတင်သွင်းထားတဲ့ export declaration ဒီ duty visa အောင်မယ့်ပစ္စည်းလား duty visa အောင်မယ့်ပစ္စည်းဟုတ်ခဲ့မှာဆိုလို့ရှင်ဒီမှာ deposit အလုံးအလောက်ရှိတာထပ်ပြီးတော့စစ်ဆေးပါတယ်တကယ်စီအလုံးအလောက်တာရှိခဲ့တယ်ဆိုလို့ရှိရင်တော့ကြားတဲ့ငယ်အခေါ်ခါလေးကိုတစ်ချက်ပြီးတော့မှပါမရှင်ပေးပါမယ်တကယ်၍ဒီနေရာမှာတကယ်စစ်တာမလုံးလောက်ခဲ့ဘူးဆိုလို့ရှိရင်သက်ဆိုင်ရာတင်ညာတော့ပြည်သူနဲ့ customer တို့ပါစီကိုတကယ်စစ်မလုံးလောက်တဲ့အကြောင်းဒီ output message လေးထုတ်ပေးမှာဖြစ်ပါတယ်ဒီအပိုင်းဒီကိုတော့ဒီတကယ်စစ်မလုံးလောက်တဲ့ကိစ္စရဲ့တင်ညာပတ်သက်လို့ရှိရင်တော့သက်ဆိုင်ရာပြည် message ရနေပြီးတော့ submission ပေးမှာဖြစ်ပါတယ်အဲ့တော့တကယ်စစ်လည်းလုံးလောက်ပြီးpermission လေးရပြီဆိုလို့ရှင်ခုနလူရဲ့ channel လိုပါပဲတို့ဒီစနစ်တကျအကောင့်ရှင်းမှန်းနေထုတ်ပေးမှာဖြစ်ပါတယ် custom broker တွေပါတယ်စီမံ operator တွေပါတယ် exporter ပါမယ်ပြီးအကောင့်ဖုန်းအရာရှိတွေပါပါမယ်အဲ့တော့ဒီအကောင့်ရှင်းမှန်းနေကိုသက်ဆိုင်ရာ custom broker တွေရပြီဆိုတာနဲ့ printer ထုတ်ပေးပါမယ် printer ထုတ်ယူပြီးတော့မှတို့ဒီကုန်ပစ္စည်းစစ်ဆေးတဲ့နေရာမှာရှိတဲ့အကောင့်ဖုန်းအရာရှိကိုပြသပါမယ်ကျွန်တော်ရဲ့ပစ္စည်းကတော့ဒီမှာပါတဲ့ID ကိုပြပြီးတော့မှာပေါ့နော် ID ကို allowance shipment ကိုပေါ့နော် export declaration နဲ့ပတ်သက်တဲ့ allowance shipment ကိုပြပြီးတော့မှာကုန်ပစ္စည်းတွေကိုတစ်ဖက်နိုင်ငံသုံးတင်ပို့ဖို့အတွက်အောက်ခွန်ရရှိကိုပြသမယ်အောက်ခွန်ရရှိကဖွင့်ပြပေးပြီဆိုတာနဲ့ဒီ motor ရင်းပေါ်မှာကုန်ပစ္စည်းတွေတင်မယ်တင်ပြီးတော့မှာသက်ဆိုင်ရာ motor ID ကနေဖတ်သွားအောင်မှာဖြစ်ပါတယ်အဲ့တော့ဒီဟာကဒီ motor ရင်းနဲ့ကုန်ပစ္စည်းတွေကိုတစ်ဖက်နိုင်ငံမြန်မာနိုင်ငံနဲ့တစ်ဖက်နိုင်ငံကိုတင်ပို့တဲ့လုပ်ငန်းစဉ်ဖြစ်ပါတယ်ဒီထဲမှာဆိုရှင်ဒီမှာဆိုရှင်တပါချာကသက်ဆိုင်ရာ carrier service တွေကနေဒီမှာကုန်ပစ္စည်းကိုတင်ပို့လိုက်တဲ့အခါမှာဒီ border ID မှာဆိုရှင်လောက်ရတဲ့လုပ်ငန်းစဉ်တစ်ခုရှိပါတယ်အလားကခုနက service code ကိုရှင်းတဲ့အခါမှာလည်းကျွန်တော်ပြောခဲ့ပါတယ် CLL 11နဲ့ပြန်ခေါ်တဲ့ service ကိုကျွန်တော်တင်တဲ့ customer broker တွေကလုပ်စီရမလို့ပါဘူးသက်ဆိုင်ရာဒီ checkpoint area ကိုရောက်ပြီးဆိုတော့ねသူ့ရဲ့ announcement ကိုသက်ဆိုင်ရာဒီ motor ID ရာ checkpoint မှာရှိနေတဲ့အကောင့်ပေါ်ရရှိကိုပြသပါပြသပြီဆိုတော့ねဒီ motor ရင်ပါပစ္စည်းတွေကတော့ ID နံပါတ်ဘလောက်နဲ့ထွက်သွားပါပြီဆိုတော့အကြောင်းကိုစနစ်ကိုပြန်ပြီးတော့မှ register လုပ်ရတဲ့လုပ်ငန်းစဉ်တွေရှိပါတယ်အဲ့ဒါကိုကျွန်မဆက်ပြီးရှင်းပြမှာဖြစ်ပါတယ်သက်ဆိုင်ရာ checkpoint မှာရှိနေတဲ့ဒီ customer အရာရှိတွေကဆောင်ရွက်ရမယ့်လုပ်ငန်းစဉ်ဖြစ်တဲ့ CLM 11နဲ့ခေါ်တဲ့ CLM 01မှာဗိုင်းပြန်ပြရမှာဆိုလို့ရှိရင်ခုနကဒီကျင်းညာတော်မှာပါတဲ့ company စီးတွေကဒီနေ့ပြင်ချိန်မှာတော့ဖတ်သွားပါပြီဆိုတဲ့အကြောင်းကို register လုပ်ပါမှာပါဒီ service code တွေပေါ့နော် CLL 11နဲ့ CLL service code တွေကိုအသုံးပြုပြီးတော့မှစနစ်ထဲကို register လုပ်ပေးရပါတယ်လုပ်ပေးရမှာဖြစ်ပါတယ်ဒါကထူးခြားတာက border area တွေမှာဖြစ်ခဲ့မယ်ဆိုလို့ရှိရင် CLL ကိုသုံးရမှာဖြစ်ပါတယ်ဒီလို overseas နဲ့တင်ပို့ခဲ့မယ်ဆိုရှင်ဒီနားမှာ CLL ပါပေါ့နော်ဒီ company စီးကတင်ပို့မတင်လိုက်ပါဘူးဒီ company စီးတစ်ဖက်နိုင်ငံတို့ရောက်ရှိသွားပါပြီဆိုတဲ့အကြောင်းကိုစနစ်မှာ register လုပ်ရမယ်အပိုင်းဖြစ်ပါလိမ့်ရှင်အခုဆက်ပြီးတော့ရှင်းပြမှာကျတော့ခုနက service code တွေကိုအသုံးပြုပြီးတော့မှ staging diagram တွေကိုရှင်းပြမှာဖြစ်ပါတယ်ခုနကကျတော့ service flow ပါအဲ့လားကျတော့ကဏ္ဍအသီးသီးများဘယ်သူတွေကဘယ်လိုပေါင်းဝင်ဆောင်ရွက်နေလဲဆိုတာအကြောင်းကိုရှင်းပြတာပါဒီမှာကျတော့ဒီကျင်းညာကတင်ပြမဲ့ဒီလေလွန်နေနေ service code တွေကဘယ်ရနေပေးသွားတယ်ဘာပြီးဘာလုပ်ရမလဲဆိုတာကို staging နဲ့ diagram နဲ့ရှင်းပြမှာဖြစ်ပါတယ်အဲ့တော့ staging diagram ကိုဒီတနန်းသူတနန်းသားတွေကိုဝင်းငှားထားတဲ့ပတ်တူးစာအုပ်ရဲ့စာမျက်နှာ50မှာဆိုလို့ရှင် staging diagram export declaration ဆိုတဲ့စာမျက်နှာလေးကိုတစ်ပါးလေးလိုက်ပါကြည့်ရှုပြီးကိုနောက်ဆုံးချင်ပါတယ်ရှင်ဟုတ်ကဲ့အခုဒီမှာဆိုလို့ရှင် staging diagram လေးပါဒီမှာဆိုလို့ရှင်ပထမဆုံး service code တွေအကြောင်းရှင်းလင်းတော့မှာကိစ္စရည်ပြန်ပါပါပါတစ်ခါတစ်ခါပြောလို့ရှိရင်အရင်ကခဏခဏပြောတဲ့ကမှမှတ်မိသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဒီ box view ကိုတစ်ချက်လောက်ကြည့်ပေးပါဒီမှာဆိုလို့ရှိရင် EDD ဒီဘာလို့တက်လဲဆိုလို့ရှိရင် declaration export declaration ကို column ပြန်ပေါ်တာပါ EDA က export declaration ကိုဒီ import ဒီက element ကိုဖြည့်တာပါအဲ့တော့ခုနကရှင်းနေခဲ့တဲ့အချိန်မှာပါပါတယ်နေဆက်ဒေတာဒီမှာcustom broker တွေနဲ့ပုံပုံတင်ညာလာတွေကိုတင်သွင်းတဲ့အခါမှာ cargo information တွေမရှိတဲ့အတွက်ကြောင့် EDB ကနေစခေါ်လို့မရပါဘူး။အဲ့တော့ပထမဆုံး EDA စက္ကူရနေနဲ့စပြီးအလုပ်လုပ်ရမှာ။အဲ့ဒီအတွက်ကြောင့် EDA နဲ့ service ကိုခေါ်တယ်၊လိုအပ်တဲ့အချက်အလက်တွေဖြည့်မယ်၊စလိုက်တယ်၊စနစ်ကိုရောက်သွားတယ်။ဒါကစနစ်ထဲမှာပဲရှိသေးတယ်။ declarer နဲ့စနစ်ချမှာပဲရှိပါသေးတယ်။ပြီးရင်အမှားပြန်တစ်ခုခု
ပြင်စရာရှိလို့တွေ့ရမှာဆိုလို့ရှင် EDB နဲ့ခုန EDB ဆိုင်တဲ့အတွက်ကြောင့်စနစ်ကနေအလိုလျောက် ID နံပါတ်ကထုတ်ထားပေးပြီးသားဖြစ်ပါတယ်အဲ့ ID နံပါတ်ကိုအသုံးပြုပြီးတော့ EDB မှာ wallet ပြန်လုပ်မယ် EDB စကွင်းချလာမယ်ပြင်စရာရှိတဲ့အချက်လက်တွေပြင်စမယ်ပြင်စရင် EDB ပြန်စမ်းလိုက်ပါအဲ့တော့ဒီ EDB ဒီစနစ်နဲ့ requirement ချားမှာပဲလုပ်ငန်းဆောင်ရွက်တွေကဖြစ်တဲ့အတွက်ကြောင့်သူဒီအကောက်ပေါ်အရာရှိပေါ့အကောက်ပေါ်အရာရှိစီဒီမရောက်သေးဘူးမြောက်ပြည်ကကြိုက်တက်လို့ပြင်လို့ရပါတယ်ဒီနေ့မှာအရေးအတွက်ကန့်သက်ထားခြင်းမရှိပါဘူးကြိုက်တက်လို့ပြင်လို့ရပါတယ်ဟုတ်ပြီ EDA EDB service ကိုကအသုံးပြုပြီးတော့ declaration တွေပြန်လည်ပြင်ဆင်လိုက်တယ်ပြန်လည်တင်သွင်းလိုက်တယ်အားလုံးမှန်ကန်ပြီဆိုလို့ရှိရင်ဘာလို့ပါမလဲဆိုရင်အကောက်မှာအရာရှိစီရှင်းမကိုကြီးညာတော့တင်သွင်းနိုင်မှာ service ဖြစ်တဲ့ EDC ဆိုတဲ့ service ကိုစောင့်ရရမှာဖြစ်ပါတယ်အဲ့တော့ EDC service ကိုစာမိုက်ပြီးဆိုတာနဲ့စနစ်ကနေအလိုလျောက် channel တုံးခုထွက်ပြီးမှဖြစ်ပါတယ်ခုန service flow မှာလည်းရှင်းပြပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ဒီစနစ်ကနေအလိုလျောက်ထုတ်ပြလိုက်တဲ့ service ဒီ criteria ရာ channel တွေထွက်လာပြီဆိုလို့ရှိရင် green channel သာဖြစ်ခဲ့မှာဆိုလို့ရှိရင် district line တွေတန်လာပါလိမ့်မယ်သူဒီ test တွေအခွန်ပေးစရာရှိဟိုအခွန်ခပေးရမယ့်ဟာတွေလားအခွန်ခပေးရမယ့်ဟာတွေဆိုလို့ရှိရင်လည်း deposit တွေလုံလောက်လား deposit လုံလောက်ပြဆိုရှင်ခါရဲအလောင်းရှိမှန်တန်ထွက်မှာဖြစ်ပါတယ်ဒီတောက်ရှာမှာတော့ green channel ဖြစ်ခဲ့မယ်ဆိုရှင်အလောင်းရှိမှန်တန်ထွက်မှာဖြစ်ပါတယ်အကယ်၍ yellow နဲ့ red channel ဖြစ်ခဲ့မယ်ဆိုရှင်သူကြီးဒီအောက်ဘက်ကိုညာလေးဆင်းလာပါလိမ့်မယ်ဒီနားမှာအကောက်ပေါ်အရာရှိက yellow သာဖြစ်ခဲ့မယ်ဆိုရှင် cyber sign နဲ့စစ်စစ်နေသူကဒီပစ္စည်းကမျက်မြင်ဖော်ဖောက်စစ်စစ်ရဲ့ဆေးရမလို့အပ်ဘူးဆိုလို့ရှိရင်တော့သက်ဆိုင်ရာစီးကျက်အရာရှိက CEE service နဲ့တန်ပြီးတော့ completion ဆောင်ရွက်ပေးလိုက်မှာဖြစ်ပါတယ်အကယ်၍ rush နေတာဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒီဘက်ကိုဒီရဲ့ summary လေးကို declaration ရရောက်လာမှာပါအဲ့တော့စီးချက်အရာရှိရလိုအပ်တဲ့ document တွေစစ်ဆေးမယ်ညင်ဖြုတ်ပေါက်စစ်ဆေးဖို့လိုအပ်တဲ့အခါမှာဆိုရှင်ဒီမှာ CKO service လေးကိုအသုံးပြုပြီးတော့မှညင်ဖြုတ်ပေါက်စစ်ဆေးမှာဖြစ်ပါတယ်အဲ့တော့ညင်ဖြုတ်ပေါက်စစ်ဆေးပြီးပြီဆိုတာနဲ့သက်ဆိုင်ရာဒီစစ်ဆေးအရာရှိကနေပြီးတော့မှဘာပြန်လုပ်ပြရမလဲဆိုတော့ CEE service နဲ့သူအားလုံး company ကိုလည်းစစ်ဆေးပြီးပြီဆိုတဲ့အကြောင်းကို CEE service နဲ့ဒီစနေတေ okay, ာ့ပြန်လည်ရစ်စတာလုပ်ပြရမှာဖြစ်ပါတယ်။ဒါကဒီဟိုပြန်လည်ပြင်ဆင်စရာမရှိတဲ့အပိုင်းပေါ့နော်။တကယ်လို့ဒီ EDC စံမီယာနဲ့ပတ်သက်ပြီးတော့ green channel, red channel, yellow channel ဖြစ်သွားပြီ။ဖြစ်သွားပြီကောင်မှာ custom အရာရှိကဒီတင်ထုတ်လိုက်တဲ့ဂျင်ညာလာကိုမစစ်စေးရသေးဘူး။အဲ့တော့မစစ်စေးမစစ်ဘူးမဆောင်ရမီမှာဆိုရှင်တက်ဆိုင်ရာ declare နေကဒီဂျင်ညာလာကအချက်လက်ဒီမှာအနေနဲ့ပြင်ဆင်စရာရှိခဲ့မယ်ဆိုလို့ရှင်အသုံးပြုရမယ့် service ကဘာဖြစ်သွားမလဲဆိုရင်ဒီမှာ EDD နဲ့ခေါ်တဲ့ EDA 01မှာပြင်ပါတယ်ပြီးလို့ရှင် EDE နဲ့ပြန်ဆက်ပြရမှာဖြစ်ပါတယ်ဒီ EDD EDA 01 EDE ကဘယ်ချိန်ဒီမှာသုံးရမလဲဆိုလို့ရှင် EDC စံပြီးနောက်ပါအကောက်ပေါ်အရာရှိကလိုအပ်တဲ့ document server ဆက်လာနေမစစ်စင်းမီကွန်ပစ္စည်းရတဲ့format ဖြစ်သွားပြီးဒီနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီ EDD service နဲ့ခေါ်တဲ့ EDA 01မှာပြန်လည်ပြင်ဆင်ပြုရှင် EDE ကိုစစ်ဆေးပြရမှာဖြစ်ပါတယ်။အကယ်၍ကွန်ပစ္စည်းက format မဖြစ်သေးဘူး။ဥပမာကွန်ပစ္စည်းကသက်ဆိုင်ရာစိတ်ကန်ကိုရောင်မရောက်သေးဘူးဆိုလို့ရှိရင် declaration တွေကိုကြိုပြီးတော့တင်သွင်းလို့ရပါတယ်။ဒါအရှိမဆိုလို့ရှိရင်လည်းရှင်းလင်းဆွေးနွေးတော့မှာဖြစ်ပါလိမ့်မယ်။အဲ့တော့ declaration တွေကို preliminary ကြိုပြီးတော့တင်သွင်းလို့ရပါတယ်။အဲ့တော့ကွန်ပစ္စည်းမရောက်ပြီ preliminary declaration တွေကိုကြိုတင်ပြီးတော့တင်သွင်းတဲ့အခါမှာဆိုလို့ရှိရင်လည်း EDA, EDB, EDA service နဲ့တင်သွင်းတဲ့ EDC ဆက်နေ။တကယ်လို့ကျင်းညော်ရည်နဲ့ပတ်သက်လို့ရှိရင်ဒီ preliminary declaration တွေကျင်းညာထားလို့ရတယ်။ပြီးလို့ရှိရင် normal format ဆိုပြီးတော့ဒီ declaration ကျင်းညာလို့ရတဲ့အခြေအနေ၃ရက်ရှိပါတယ်။ preliminary declaration ကိုပဲချိန်မှကျင်းညာလို့ရတယ်ဆိုလို့ရှိရင်ကွန်ပစ္စည်းတွေကသက်ဆိုင်ရာစက္ကန့်ဒါမှမဟုတ်ရှင် warehouse တွေမရောက်သေးခင်မှာဆိုရှင် preliminary ကြီးညာထားလို့ရပါတယ်အဲ့ချိန်ဒီမှာဆိုလို့ရှင်တော့ဒီမှာ EDA EDB တွေနဲ့ declaration တွေကိုကြီးညာတဲ့ပြီး EDC စမ်းလိုက်တယ်စမ်းပြီးတော့မှ customer ကြီးရသွားတယ်ဒါပေမဲ့ကွန်ပစ္စည်းကတော့သက်ဆိုင်ရာစက္ကန့်တွေမရောက်သေးဘူးအဲ့ချိန်ကျမှကြီးညာလာကိုပြန်ပြီးတော့ပြင်ဆင်ခြင်းနဲ့ဆိုလို့ရှင်တော့ EDD နဲ့ခေါ်တဲ့ EDA 01မှာပြန်ပြင်တယ်အဲ့ချိန်ကျရင် EDE service ကိုသုံးပါမှာမဟုတ်ပါဘူးpreliminary declaration ဖြစ်တဲ့အတွက်ကြောင့် EDC service နဲ့ပဲပြင်ဆင်ပေးရမှာဖြစ်ပါတယ်။ဒါလေးကိုနည်းနည်းလေးကိုယ်ကိုယ်ပြပြလေးနားလည်ထားရင်အဆင်ပြေပါလိမ့်မယ်။ကွန်ပစ္စည်းရောက်ရှိပြီးနောက်ပိုင်းမှပြင်ဆင်ခဲ့မယ်ဆိုရင်တော့ EDA 01 EDB EDD နဲ့ခေါ် EDA 01မှာပြင် EDE စံပေးရမှာဖြစ်ပါတယ်။အဲ့
အဲ့တော့ဒါကကျင်ညာလာကိုတင်ဆက်တဲ့အခါမှာ private user တွေကအသုံးပြုရမယ့်စာမျက်နှာကုတ်တွေပါအဲ့တော့ကျင်ညာလာကငိုမူလာဒီ check point လေးကိုပြန်လည်ရရှိလာပါပြီသက်ဆိုင်ရာကြည့်ချက်ရရှိရာ document တွေစစ်ဆေးမယ်စစ်ဆေးပြီးနောက်ပိုင်းမှာလိုအပ်မယ်ဆိုရင်CKO service နဲ့မြန်မြန်ပေါ်ပေါက်စစ်ဆေးမယ်ပြီးပြီဆိုတာနဲ့စစ်ဆေးမှုပိုင်းအားလုံးပြီးစီးသွားတဲ့အကြောင်းကို CE service နဲ့စနစ်ထိမှ register လုပ်ပါမှာပါအဲ့လိုဆိုရင်ဒီ web channel ရေလို့ရှင်တွေကဒီကိုပြန်လာပါလိမ့်မယ်သူဒီ test amount နဲ့ပတ်သက်ပြီးတော့စစ်ဆေးမယ်အခွန်ငွေပေးစရာရှိရင်တော့တခါလေအခွန်ငွေဖြတ်တောက်မယ်ဖြတ်တောက်ပြီးတော့ allowance ထွက်မယ်တကယ်လို့အခွန်ငွေမှာမှဟိုဟာ deposit တော့ direct payment နဲ့တွားခဲ့မယ်ဆိုလို့ရှိရင်တော့ RCC service ကိုအသုံးပြုပြီးတော့မှ allowance ငွေပေးစရာရှိရင်ပေးချေပြီးတော့မှပဲ allowance ထွက်ရှိမှဖြစ်ပါတယ်ဒါကဒီပုံပေါ်ကျင်းလာတာမှာအသုံးပြုရတဲ့ဒီ service code လေးကိုဘယ်အနေနဲ့ဆင့်တူသွားလဲနောက်ဘောကဘာလို့မလဲ custom officer တွေကဘာလို့မလဲဆိုတော့ဟာကို stage ခရရပါလို့နည်းရှင်းပြလာတာဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီဒီညာဘက်တောင်းနေမှာဆိုလို့ရှင် PAI ဆိုတော့ PAI တော့ဘောဒါ PAI ဘောเนาะ input မှာဆိုရှင်တော့ PAI service ပါဒီ export မှာဆိုရှင်တော့ PAI service ပါဒါခုနက service code ရှင်းတဲ့မှာလဲကျွန်မပြောခဲ့ပြီးသားဖြစ်ပါတယ်အကြောင်းမျိုးကြောင့်ဒီ declaration ကစနစ်နဲ့တွားလို့မရတဲ့အခါမှာပဲဖြစ်ဖြစ်ဥပမာတင်သွင်းထားတဲ့ declaration ကဖြည့်စွက်ထားချက်တည်းကမှားနေတဲ့ခါမှာပဲဖြစ်ဖြစ် declaration ကို cancel လုပ်ရတဲ့ခါမှာဆိုရင်သက်ဆိုင်ရာအောက်မှအရာရှိက PAE service code ကိုအသုံးပြုပြီးတော့မှ cancellation လုပ်ပေးရမှာဖြစ်ပါတယ်။ Okay အခုဆက်လက်ပြီးတော့မှဒီ message နဲ့ပို့ပုံတင်ရတာလည်းတင်ပေးတဲ့ခါမှာအသုံးပြုရမယ့် secondary image ရဲ့ input data element တွေရဲ့အကြောင်းကိုဆက်ပြီးရှင်းပြဆွေးနွေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒီမှာတွေ့ရတဲ့ဒီ chief logo link ကတော့ဒါက private user တွေပေါ့ declaration အနေနဲ့အသုံးပြုရမယ်private terminal software ပုံစံလေးဖြစ်ပါတယ်။ကိုယ့်ရဲ့ဒီ software လေးကိုကိုယ့်ရဲ့ computer ထဲမှာ install လုပ်ပါပြီးအသုံးပြုရမှာဖြစ်ပါတယ်။နောက်ခုဒီသင်ခန်းစာမှာဆိုရှင်တော့ပြောတော့မယ့်အကြောင်းလေးက EDB secondary image တွေပါမယ်။ EDB secondary image တွေပါမယ်။ EDC ရဲ့ secondary image တွေနဲ့တခါလေရှင်းနေဆွေးနွေးတော့မှာဖြစ်ပါတယ်။အဲ့ဒီမှာဆိုရှင်သင်ခန်းသူသင်ခန်းသားတွေကိုကြိုတင်ဝင်ဖတ်ထားတဲ့ဒီtraining course for mass user ရဲ့ပတ်ဝန်းစာအမှာဆိုလို့ရှင်စာမျက်နှာ53မှနေ85အထိက export declaration သင်တဲ့အခါမှာဖြည့်ဆွရမယ် input data element ရဲ့စာမျက်နှာဖြစ်ပါတယ်ပြီးလို့ရှင်ဒီမှာလည်းကြည့်ရှုရမှာက second image export draft form E1 E2 E3 ကိုတစ်ခါလည်းကြည့်ရှုရမှာဖြစ်ပါလိမ့်ရှင်ဒီ slide မှာကျတော့ဒီ export declaration ကိုစာမျက်နှာဖြည့်ဆွတဲ့အခါမှာဆိုရှင်ဖြည့်ဆွရမယ်အချက်လက်စုစုပေါင်း106ခုရှိပါတယ်ဒါပေမဲ့106ခုလုံးကိုအကောင်အထည်ဆက်စီရမလို့ပါဘူးစနစ်ကနေအလိုတရောက်ပြီးတဲ့အချက်လက်တွေလည်းရှိပါတယ်ဒီ private user တွေကိုယ်တိုင်ဖြည့်ဆွရမယ့်အချက်လက်တွေရှိပါတယ်တချို့ကတော့ custom officer တွေဖြည့်ဆွရမယ့်အချက်တွေရှိပါတယ်အဲ့ဒီအတွက်ကြောင့်ဒီမှာဆိုရှင်စုစုပေါင်း106ခုလို့ရှိပါတယ်အဲ့ဒီမှာဆိုရှင် input data element မှာဆိုလို့ရှင်ဂျီမီလို့ရဲ့ဂျူတင်ငူခါလာတဲ့ input data element မှာဆိုလို့ရှင်ဒီ condition အခြေအနေလေးခုရှိပါတယ်အလားက and လို့ပေါ်ပြန်လာလဲဆိုရင်ဒါမဖြစ်နိုင်တဲ့ private user တွေကဖြည့်ဆွပေးရမှာပါAfter ကျတော့ automatically စနစ်ကနေပြီးတော့အလိုရောပြန်လည်ဖြည့်ဆွက်ပေးမှဖြစ်ပါတယ်။ CIA ကျတော့ condition အခြေအနေပုံမူတည်ပြီးတော့မှဖြည့်ဆွက်ရတာရှိတယ်လို့မဖြည့်ဆွက်ရတာကိစ္စရတယ်ရှိပါတယ်။ Now X ကျတော့ဒီ private user တွေလုံးဝဖြည့်ဆွက်စရာမလိုတဲ့အမျိုးကိုဒီ input တွေက element ရဲ့ဇာတ်တိုင်လေးမှာဖော်ပြပေးထားတာဖြစ်ပါတယ်။အဲ့တော့စုစုပေါင်းတရားနဲ့ element ပေါင်းတရားနဲ့6ခုရှိပါတယ် export declaration မှာအဲ့တော့အခုကျမဆက်လက်ပြီးတော့မှ EDA secondary မှာဖြည့်ဆွက်ရမယ့် input data element တွေကိုတစ်ခုချင်းစီရှင်းလင်းဆွေးနွေးတော့မှာဖြစ်ပါတယ်။ဟုတ်ကဲ့အခုမြင်နေရတဲ့ secondary ကဒီ private user တွေအသုံးပြုရမယ့် PDSW software ရဲ့ secondary ဖြစ်ပါတယ်။ဒါကတော့ process management secondary မှာအဲ့ process management secondary မှာဆိုလို့ရှိရင်ဒါကဒီမှာဆိုရှင် user ID ပါပါတယ်။အဲ့ဒီမှာက declaration ကိုတင်ပြရမယ့်သူတွေသူတို့ရဲ့အသုံးပြုရမယ့် user ID တွေပါ။ပြီးရင် password ပါပါမယ်ပြီးရင်ဒီမှာ log on လုပ်လိုက်တာနဲ့ဒီဟာအသုံးပြုရပါပြီနောက်တစ်ခုကအခု EDA service ကိုစပြီးတော့ခေါ်တော့မယ်ဆင်းနေတဲ့စခေါ်လို့မယ်ဆိုလို့ရှိရင်ကိုကဒီ service code လေးမှာ EDA ဆိုပြီးရိုက်ထည့်လိုက်ပါရိုက်ထည့်ပြီး open နဲ့လိုက်တာနဲ့ EDA secondary ကျမှာဖြစ်ပါတယ်အခုဒီဟာဆိုလို့ရှိရင်ဒါ EDA secondary image ဖြစ်ပါတယ်ဒီမှာဆိုရှင်ခေါင်းစဉ်တွေက pre registration or export declaration ဆိုပြီးပေါ်ပြပေးထားပါတယ်ဒါကလူကြီးမင်းတို့မှာဆိုလို့ရှိရင်လည်း second image form လေးကြိုပြီးတော့ဝေထားပါတယ်အမှ E1 ကကျတော့ EDA ရဲ့ second image form ပါအဲ့မှာဆိုလို့ရှိရင် export မှာက common directional depth dd custom ဆိုပြီးတော့အပိုင်းလေးပိုင်းပါဝင်ပါတယ် combo မှာဆိုလို့ရှိရင်တော့အချင်းကတော့ပါအချက်လက်တွေရဲ့ကို
ိုဖြည့်ဆွက်ပြရမှာဖြစ်ပြီးတော့မှဒီဒီပိုင်းမှာဆိုတော့ဒီကုန်ပစ္စည်းနဲ့ပတ်သက်တဲ့အချက်အလက်ကိုဖြည့်ဆွက်ပြရမှာဖြစ်ပါတယ်။နောက်ဆုံးအခုက customer ဒါကတော့ private user တွေတော့လို့မရပါဘူး။ customer officer တွေတော့မှမယ့်အပေါ်ပါ။အဲ့ဒီမှာ expo မှာတခုထူးခြားတာဟာပါလဲဆိုရှင် direction map အပေါ်ပါပါတယ်။ direction map ကဒီကုန်ပစ္စည်းတွေတင်မိုးမဲ့ပစ္စည်းတွေကိုသက်ဆိုင်ရာစည်းကမ်းအနေမှာတစင်းတိုက်ရိုက်တင်မိုးပေါ်တင်ဆောင်ရမယ်ဆိုလို့ရှင်တော့ direction map အပေါ်ကိုဖြည့်ဆွက်ပြရမှာဖြစ်ပါတယ်။ border တွေမှာဆိုလို့ရှင်တော့ direction map မရှိတဲ့အတွက်ကြောင့် direction map အပေါ်ကိုတော့နောက်ဆုံးမှရှင်းပြပေးမှာဖြစ်ပါတယ်။အတော့ပထမအဆုံးအနေနဲ့ကုန်မအပေါ်ကိုတော့ပါမယ်ဖြစ်စွာမယ်အရင်က106ခွက်ရှိတယ်လို့ကျွန်မပြောခဲ့ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကုန်မလိုက်မှာဆိုရင်ပုံမှန်အဆုံးအနေနဲ့ integration number အပေါ်ကိုစနစ်ကလူတွေရောက်ဖြစ်စွာပြီးမှဖြစ်ပါတယ်အဲ့တော့သူ့ရဲ့ export integration number က2နဲ့စာပါတယ် import မှာဆိုရင် 1 နဲ့စာတယ် transit မှာဆိုရင် 3 နဲ့စာပါတယ်စုစုပေါင်း digit အကြီးအတွက်က15လောက်ရှိပါတယ်အဲ့တော့နောက်ဆုံး cross digit ကသူကတစ်ချိန်တစ်ချိန်ဒီ export declaration တွေကိုပြင်ဆင်နိုင်တစ်တူတူတော့မှဖြစ်ပါတယ်ဒီကစကျင်းရော်ကကစတန်စီကိုရောက်ပြီးတဲ့အနေနဲ့ပြန်လည်ပြင်ဆင်ခွင့်တည်အရှိရာဒီသင်ငန်းစာတွေမှာသင်ခဲ့သလိုပဲ6ချိန်ပဲပြင်ဆင်ခွင့်ရှိတာဖြစ်ပါတယ်အဲဒါကြောင့် 0 ကနေပြီးတော့ 90 ကိုသူကပြင်ဆင်တဲ့အချိန်နဲ့တက်တိုးတိုးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဒီ declaration number ကဖြည့်ဆွက်စရာမလိုပါဘူးအကယ်၍ကိုက declaration တစ်ချိန်ကြိုတင်ပြင်ပန်းထားပြီးပြီဒါဆိုလို့ရှိရင်တော့ declaration number ကိုသိရဆိုလို့ရှိရင်တော့ဒါကစနစ်ကအလိုလျောက်ပြန်ပြီးတော့ဖြည့်ဆွက်ပြီးတော့မှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီမှာ type of expo code ပါ type of expo code ရပြင်လာမှာဆိုရှင်ပူတော့လေးရှိပါတယ်အဲ့ပူတော့လေးမှာကြည့်လိုက်မှာဆိုရှင်စုစုပေါင်းဒီ expo ပို့လို့ရတဲ့အမျိုးအစား10မျိုးရှိပါတယ်ပထမဆုံးက expo declaration ကဒါ no usual expo declaration ပေါ့နော်ဥပမာဆန်ပို့တာပဲဖြစ်ဖြစ်ပဲလေးပါပို့တာပဲဖြစ်ဖြစ်ဒီ normal expo declaration A ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီကကြတော့ temporary admission နဲ့တင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုပြန်လည်ပြန်ပို့တဲ့နေရာမှာအသုံးပြုလာဖြစ်ပါတယ်ပြီး။နောက် C ကကြတော့ drawback စနစ်နဲ့တင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုသူ့ရဲ့တတ်မှတ်နှစ်အတွင်းမှာပဲပြန်လည်ပြန်ပို့ပေးမှာဆိုရင် C ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ D ဒီကကြတော့ import processing မှာဒီဘက်ကနေကုန်ကျန်းတွေတင်သွင်းလာတယ်ဒီဘက်မှာကုန်ကျော်ထုတ်လုပ်တယ်ထုတ်လုပ်ပြီးတော့ပြန်ပို့မယ်ဆိုလို့ရှိရင် D ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ import processing ဆိုရင်နည်းနည်းလေးငါဟိုစိတ်နေတဲ့အတွက်ကြောင့်ဒါ CMB စနစ်ကိုပြောစင်တာဖြစ်ပါတယ်။နောက်တစ်ခုကကျတော့နံပါတ် E ပါ E ကကျတော့ award processing ဒါကကျတော့ခုန award processing နဲ့ပြောင်းပြန်ဖြစ်သွားပါတယ်ကိုယ်ပြည်တွင်းကထွက်တဲ့ကုန်ကျော်တွေကိုတစ်ဖက်ကိုယ်ပြည်တွင်းကထွက်တဲ့ကုန်ကျန်းတွေကိုတစ်ဖက်နိုင်ငံအောင်တင်ပို့တဲ့အခါတင်ပို့ပြီးတော့မှကုန်ကျော်ပစ္စည်းတွေပြန်လည်ပြန်ထွက်လာခဲ့မယ်ဆိုရှင်ဒါ award processing မှာလက်ရှိမြန်မာနိုင်ငံမှာတော့ဒီ process လုပ်နေမရှိသေးပါဘူးတကယ်လို့နောက်တစ်ချိန်ဟိုကကုန်ကျော်ထွက်လာခဲ့မယ်ဆိုရှင်သုံးလောက်အစင်းနဲ့စဉ်းစားပြောင်းရေးဆွဲထားတာဖြစ်ပါတယ်နောက်တစ်ခုကကျတော့ F ပါ F ကကျတော့ re-importation ပစ္စည်းတစ်ခုကိုဒီပြန်လည်တင်သွင်းလာဖို့အတွက်ပေါ့နော်တစ်ခုခုကပြန်လည်တင်သွင်းလာတဲ့အခါမှာဆိုလို့ရှင်ပြန်လည်တင်သွင်းလာမယ့်ကုန်ပစ္စည်းတစ်ခုဖြစ်ခဲ့မယ်ဆိုရှင်သူ့ကိုစပြီးတင်ပို့လိုက်ခဲ့တာ export declaration ဖွင့်လို့ရပါတယ်ဒါအရင်သူ့ရဲ့လုပ်ငန်းစဉ်ကဘယ်လိုပုံစံမျိုးလဲဆိုလို့ရှင်ဥပမာကိုယ့်ပြည်တွင်းကထွက်တဲ့ကုန်ပစ္စည်းတစ်ခုကို export ရိုးရိုး normal A နဲ့ထွက်သွားတယ်ထပ်တော့ပြောတစ်ဖက်နိုင်ငံကြားဘက်တော့မှတစ်ခုခုဟိုဘာ quality memory လို့ပဲဖြစ်ဖြစ်ပြန်လည်ပို့လာတယ်ဆိုရှင် import ဘိုင်းမှာပြန်ပြီးတော့ဝင်သွားမယ်ဝင်သွားပြီးလို့ရှင် import နဲ့ဝင်လာတယ်ဝင်လာလို့ရှင်အဲ့ PC ကိုကိုကပြန်လည်ပြင်ဆင်မယ်ပြင်ဆင်ပြီးတော့မှပြန်တင်ပို့ခဲ့တယ်ဆိုလို့ရှင်เนาะဒီ F ကိုတုံ့ပြန်ရမှာဖြစ်ပါတယ် F နဲ့သွားလို့ရပါတယ်နောက်တစ်ခုကဆိုတော့နံပါတ်ကြီးနံပါတ်ကြီးကဆိုတော့ repair and return repair and return ဆိုတော့တစ်ဖက်နိုင်ငံမှာပြန်လည်ပြင်ဆင်ပြီးတော့ပြန်ဝင်လာမယ့်ကိစ္စရတယ်ပေါ့နော်ဒီ repair and return ကဆိုတော့ export မှာလည်းရှိပါတယ် import မှာလည်းရှိတယ်ဥပမာအနေနဲ့ပြောရမှာဆိုရှင်စက်ပစ္စည်းတစ်ခုကနိုင်ငံခြားနေတင်သွင်းလာတယ်ကိုယ့်ရဲ့ဒီဘက်မှာသုံးတယ်သုံးတယ်ရင်းထဲမှာပြတ်သွားတယ်ပြတ်သွားတော့ပြင်ဆင်ဖို့ကလည်းကိုယ့်ရဲ့ဒီဘက်မှာဒီနည်းပညာပိုင်းဆိုင်ရာမဖွင့်ပြတ်မဖွင့်ပြိုးဆိုလို့ရှင်သူတင်သွင်းခဲ့တဲ့နိုင်ငံပြန်ပို့ရမှာပါအဲ့တော့ပြန်ဖို့ဖို့အတွက်ဆိုလို့ရှင်ဒီနံပါတ် G ပေါ့နော် G ကိုရွေးချယ်ပေးရမှာပါဒီပါကိုပြန်ပို့ပြီးတာနဲ့ပြင်ဆင်ပြီးတဲ့နောက်ပိုင်းပြန်ဝင်လာမယ့်အတိတ်ပဲရပါတယ်။နောက်နံပါတ် H ကကျတော့ export မှာဒါကအင်ဒိုဘုံနဲ့တင်သွင်းအင်ဒိုဘုံစနစ်နဲ့တင်သွင်းထားတဲ့ကုန်ပစ္စည်းတွေကိုပြန်လည်ထုတ်ပြီးတဲ့အခါမှာဆိုရှင် export ED ပြန်ဖွင့်ရမှာဖြစ်ပါတယ်။အဲ့ချိန်ရရင် H ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ refreshment declaration မှာဥပမာကုန်ပစ္စည်းတစ်ခုကရောက်လာတယ်။ရောက်လာပြီးတော့မှသက်ဆိုင်ရာစည်းကမ်းတွေကိုသက်ဆိုင်ရာစည်းကမ်းတွေမှာပဲရှိနေသေးတယ်။အဲ့တော့ဒီပစ္စည်းကကိုယ့်ရဲ့မြန်မာနိုင်ငံမှာထားတဲ့ပစ္စည်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့ဒီ custom clearance မလုပ်ခင်
ပြန်လည်တင်ပို့တဲ့အခါမှာဆိုလို့ရှိရင်တော့ဒီ mission နဲ့ deliberation နဲ့ဆောင်ရွက်လို့ရပါတယ်။နောက် number 8ကကြတော့အစီအစဉ်ပေါ့နော်အစီအစဉ်အတွက်အထူးတင်ပြီးတော့လာပါအစီအစဉ် free ဆိုမှဒီမှာ OTC ကိုတင်ပို့ခဲ့မှာဆိုလို့ရှိရင်ဒီ8ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ဒါဆိုဆိုတော့ export တိုင်းပေါ် export ပုံအမျိုးအစားလေးပါ။အဲ့တော့အခု normal ပဲဆိုလို့ရှိရင်တော့ဒီကိုပဲရွေးချယ်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ category ရောကာဂိုကောပါ။ category ရောကာဂိုကောကဘာလဲဆိုလို့ရှိရင်ခုနကကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးဘလို့ကုန်ပစ္စည်းအမျိုးအစားလဲကိုဖော်ပြပေးတာပါ။ဒီမှာဆိုရှင် A B C D E B Q ဆိုပြီးတော့ရှိပါတယ်။အဲ့တော့ A ကကျတော့ diplomatic cargo တွေဖြစ်ပါတယ်။ B ကကျတော့diplomatic ရဲ့ postal parcel cargo တွေဖြစ်ပါတယ်။နောက်နံပါတ်4ကကျတော့ UU postal parcel တွေပါ။နံပါတ်5ကကျတော့ဒီ express cargo ဆိုတာအလေအနက်ထုတ်ရတဲ့ cargo တွေပါ။ဒီမှာဆို DHL တို့ UPS တို့ကနေပြီးတော့တင်ပို့နေတဲ့ကုန်စည်တွေကိုပြောချင်တာပါ။နောက်နံပါတ်6ကကျတော့ဒီ aircraft store နောက် ship store တွေပေါ့နော်။တင်ပို့ပေါ်မှာအသုံးပြုတဲ့စာတောက်တွေပဲဖြစ်ဖြစ်စာမျက်နှာတွေပဲဖြစ်ဖြစ်နောက် PC ဖြစ်စရာတွေပဲဖြစ်ဖြစ်အဲ့ဒါတွေကိုနံပါတ်1နဲ့ category ခွဲခြားပေးထားပါတယ်။နံပါတ်2ကကျတော့ကိုယ့်ရဲ့ဒီ imported ကိုတင်ပေါ့နော်တင်သွင်းထားတဲ့ company နဲ့အတူ local company တွေပါပါဝင်ခဲ့မှာဆိုလို့ရှိရင်ပြည်ဝင်ရေးချပေးရမှာဖြစ်ပါတယ်။နံပါတ်2ကကျတော့ personal effort ပါ။ဥပမာဟိုအိမ်အောင်ပြောင်းမဲ့ဖြစ်ဖြစ်တင်ပို့နဲ့တင်ပို့တဲ့ခါပဲဖြစ်ဖြစ်ဒီရင်နဲ့တင်ပို့တဲ့ခါပဲဖြစ်ဖြစ်အိမ်အောင်ပြောင်းပစ္စည်းတွေဆိုလို့ရှိရင်တော့ဒီ personal effort ကျူရဲမှာအကျုံးဝင်တာဖြစ်ပါတယ်။အကယ်၍ကိုယ့်ရဲ့တင်ပို့မဲ့ company ကဒီမှာဖော်ပြထားတဲ့ကုန်စည်အမျိုးအစားတွေမှာအကျုံးဝင်လို့ဆိုလို့ရှိရင်တော့ဘလန့်ကိုပဲရွေးချယ်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ nature of transaction ပါ။ nature of transaction ကကျတော့ဒီငွေပေးငွေယူကိစ္စနဲ့ပတ်သက်ပြီးဖော်ပြပေးတာပါ။ဒီမှာဖြစ်ရမယ့်ဟာကျတော့ဒီမှာကာဆာလေးပဲခြားထားပါတယ်။ဒါက private ရဲ့ user brand import လုပ်ပေးရမှာ။အဲ့မှာသုံးရမယ့်ကုတ်ကားလေဘလောက်ရှိလဲဆိုလို့ရှိရင်ဒီမှာ2 digit ရှိပါတယ်။အဲ့တော့ကျမဒီ export declaration အကြောင်းကိုစပြီးရှင်းတဲ့အခါမှာ service code တွေလည်းမှတ်ထားရမယ်ကိစ္စပဲရပါသလိုသက်ဆိုင်ရာဖြည့်စွက်မယ့် code တွေလည်းသိရှိထားဖို့လိုအပ်တဲ့အကြောင်းဒီနေ့ကအကျိုးပြုလို့ပြောပြထားခဲ့ပါတယ်အဲ့လိုကြောင့်ဒီမှာဆိုရှင် code ကိုဖြည့်စွက်ရအောင်လို့ဆိုရှင်ဒီမှာ D1 နဲ့ D80 ရဲ့ M1 နဲ့ MAT F1 နဲ့ F80 ဆိုတော့ကိုယ့်ရဲ့ transaction ဘယ်လိုပုံစံအမျိုးအစား align ဒီသတ်မှတ်ထားပါတယ်။အဲ့တော့ဒီ code တွေကိုမြန်မာကြည့်လို့ရမယ်ဆိုရင်ရှေ့ရဲ့ PowerPoint ဒီမှာပြောခဲ့ပါတယ်။ www.custom.gov.mn မှာကျွန်တော်တို့ဒီ code list တွေကိုအားလုံးပြင်ပေးထားဖြစ်ပါတယ်။နောက်တစ်ခုကတော့ type of exporter ပါ။ type of exporter မှာဆိုရှင်ပူတောင်းလေးပါဝင်ပါတယ်။အဲ့ပူတောင်းကိုနိုင်လိုက်ရမယ်။ 1 2 3ဆိုပြီးတုံးကြပါတယ်။အဲ့တော့ဒီ1က personal use တန်ဖြစ်ခဲ့မယ်ဆိုရှင် 1 ကိုရွေးချယ်ပေးရမယ်။တကယ်တမ်း commercial တင်ဖို့မယ်ဆိုလို့ရှင်တော့သူ့ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ 3 ဆိုလို့ရှင်တော့ assistant တော့ကသူက assistant မှာရှိနေတဲ့ company ဆိုရှင် MOC license မလို့အပူပေါ့နော်။အဲ့ဒီ assistant ရဲ့ company တွေကတင်ဖို့ခဲ့မယ်ဆိုရှင်တော့သူ့ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။အခု commercial အနေနဲ့ဆိုလို့ရှင်တော့သူ့ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ mode of transport mode of transport ကစားလေးချလိုက်တာနဲ့သူတွေမှာဘာတွေထိစွက်လို့ရလဲဆိုတာကိုဒီဘက် import item တိုင်းမှာတစ်ခါလဲဖော်ပြပေးထားပါတယ်။အဲ့တော့ဒီ import item တိုင်းမှာဖော်ပြထားချက်ကလူချင်းမျိုးရဲ့ဒီပတ်ဝန်းဆောင်မှာပါတဲ့ import data element မှာဖော်ပြထားခြင်းနဲ့အားလုံးကအတူတူပဲဖြစ်ပါတယ်။ဒီမှာထိစွက်လို့ရတဲ့ mode of transport က1ဆိုရင် C ပါ2ကိုဖြည့်ခဲ့မှာဆိုလို့ရှင်တော့ media ထားနဲ့တင်ပို့တာတွေ3ကိုဖြည့်ခဲ့မှာဆိုလို့ရှင်တော့ဒီကုန်းချောင်းပေါ့နော်ဥပမာ motor နဲ့တင်ပို့တာတွေနံပါတ်4ကိုဖြည့်ခဲ့မှာဆိုလို့ရှင်တော့လေချောင်းနဲ့တင်ပို့တာတွေရှိပါမယ်။ခုနှစ်ဆိုလို့ရှင်တော့ face ပါဖြစ်ဆိုတာကဘယ်လိုမျိုးလဲဆိုရှင်ဒီဟိုကတ်ပိုင်လိုင်းလေးလိုပါလို့ဆိုလို့ရှင်ဒါဖစ်သွားတဲ့ဟာမျိုးတွေဆိုရင်စတမန့်ကိုရွေးချယ်ပေးရမှာပါ။နောက်နံပါတ်9ကဘောဒ်တရန်စပို့တတိယကျသတ်မှတ်လို့မရတဲ့ပိစရရည်မှာဆိုရင်9ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ဒီမှာ custom station ပါ။ custom station ဆိုတာကကို custom clearance လုပ်မဲ့ station ကိုရည်ညွှန်းပါတယ်။ဒီမှာဆိုလို့ရှင်ကိုယ့်ရဲ့ company ကတကယ်လို့တင်မောနဲ့တင်ပို့တယ်ဒီရန်ကုန်အနေနဲ့တင်ပို့နဲ့တင်ပို့မှာဆိုရှင် A region မှာရန်ကုန်တော့ A region မှာပြီးလို့ရှိရင် A1 ဆိုရှင် headquarter ဖြစ်ပါတယ်တကယ်လို့ A3 ဆိုလို့ရှိရင်တော့ဒါဒီစိတ်ကနေပြီးတော့တင်ပို့တာပါနောက်တစ်ခုကကျတော့ A3 ဆိုရင်ဒါဒီစိတ်ကနေပြီးတော့တင်သွင်းတာ A4 ဆိုလို့ရှိရင်တော့ဒီဒီစိတ်ကနေပြီးတော့တင်ပို့တာနောက်တစ်ခုကကျတော့ဒီနေရာမှာပေါ်တာဖြစ်ဖြစ်မယ်ဆိုလို့ရှိရင်တော့အဲမြောက်ပြည်ဆိုလို့ရှိရင်တော့ဒီနေရာမှာ H1 ကိုရွေးချယ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ session code ပါsession code က2 digit သတ်မှတ်ပေးထားပါတယ်။ရန်ကုန်ဒီ headquarter ရဲ့ headquarter ကိုဥတီပြီးတင်တဲ့ declaration တွေဆိုလို့ရှိရင်တော့ session code တွေဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ headquarter မှာရှိနေတဲ့ဟာက
ဒီ HSC ရဲ့အခန်းဒီမှာပါတဲ့ chapter လေးအလိုက်ကို session 1 2 3ဆိုပြီးတော့ဖွဲ့ခြားလာတာဖြစ်ပါတယ်တကယ်လို့ကျန်တဲ့ A3 A4 တွေ A5 တွေနဲ့ကျန်တဲ့ border area တွေမှာဆိုရှင်တော့ session တိကျဖွဲ့ခြားလာတာမရှိပါဘူးအဲ့ဒီအတွက်ကြောင့်အခုကျွန်မ declaration ကို H1 ကိုတင်ထားတဲ့အတွက်ကြောင့် session က00ပဲဖြစ်ဆွဲပေးရမှာဖြစ်ပါတယ်ဒီမှာဆိုရှင် expected declaration date ကကြတော့ ETC ကို EDC sample date ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကြတော့ဒါက exporter ပါစုစုပေါင်း73လုံးရှိပါတယ်။ဒီနေ့တစ်ချက်သတ်မှတ်တာ73လုံးရှိပါတယ်။အဲ့တော့ importer exporter တွေက mass မှာလာပြီးတော့မှဒီ IE code လာရောက်ရှောင်းထားပေးရပါမယ်။ mass ကနေပြီးတော့ generate လုပ်ပြီးတော့မှဒီ IE code ကိုထုတ်ပေးနိုင်ပါမယ်။ဒီမှာစုစုပေါင်းဆိုရင်73လုံးရှိပါတယ်။ဒီ code ကိုထည့်ပေးလိုက်တာနဲ့ ETA ဆက်လိုက်တဲ့အချိန်မှာဆိုရင်စနစ်ကအလိုလျောက်ဖြည့်ဆွဲထားတဲ့ဒီ exporter ရဲ့ company name ကြီးနောက်လိပ်စာတွေ postcode တွေကိုအားလုံးဖြည့်ဆွဲပေးမှဖြစ်ပါတယ်။နောက်ဒီနေရာမှာ telephone number ရှိပါတယ်။ဒီ telephone number ကကျတော့ဒီချင်းချလာကိုတင်သွင်းတဲ့ custom broker ရဲ့ telephone number ကိုထည့်ပေးရင်ပုံမှန်ပြီးတော့သိတော့ပါတယ်။နောက် custom warehouse code ပါ။ custom warehouse code ကစုစုပေါင်း digit 6လုံးသတ်မှတ်ပေးထားပါတယ်။အဲ့ဒီ custom warehouse code ကဘာနဲ့တက်ရမလဲဆိုရင်ကိုတင်လိုက်တဲ့ဒီ station ရဲ့ဟိုမှာဆို H1 ဆိုရှင် H1 နဲ့သက်ဆိုင်တဲ့ custom warehouse ကိုဖြည့်ရပါမယ်။ A ဆိုလို့ရှိရင် A နဲ့ပတ်သက်တဲ့ custom warehouse ကိုဖြည့်ရပါမယ်။အခုကျွန်မဒီ declaration H1 တင်ထားတဲ့အတွက်ကြောင့် H1W001 ဒါမြောက်လီကုန်သွယ်ရေးစုံရဲ့ပုံကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ plan declaration ကိုပါ။ plan declaration ကိုကကျတော့ဒီ declaration ကိုတင်တဲ့ user ID ကိုပါ။တနည်းအားဖြင့်ဒီနေရာမှာပုံမှန်တိုင်းဆိုရင်တော့ဖြည့်ဆွဲပေးစီရမလို့ပါဥပမာစနစ်မှာဆိုလို့ရှိရင် importer exporter တွေကလည်း mass ရဲ့ user တာထည့်ခဲ့မယ်ဆိုလို့ရှိရင်သူတို့ဒီ EDA ဆန်လို့ရပါတယ်ဒါပေမဲ့ EDC ကိုတော့ဆန်လို့မရပါဘူး EDC ဆန်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကန့်သက်ထားတဲ့အရာကန့်သက်ထားတဲ့အရာဆိုရှင်တော့ custom broker တွေပဲဆန်လို့ရတာပါအခုကျွန်မက exporter တယောက်ဖြစ်တယ်ကျွန်မဒီ mass user တယောက်ဖြည့်ခဲ့မယ်ဆိုလို့ရှိရင်ကျွန်မ EDA ဆန်ခွင့်ကိုဒီမှာဖြည့်ဆွဲပြီးတော့ဆက်လို့ရတယ်။ဒါပေမဲ့တကယ်တမ်း EDC ဆက်မဲ့ပုံပုံဒီ custom broker ပဲဖြည့်ရမယ်ဆိုတော့အဲ့ custom broker ရဲ့ဒီ user code 5လုံးကိုကျွန်မကဖြည့်ဆွဲပေးပြရမှာပါ။အဲ့တော့ဒါကကျွန်မ exporter ဖြစ်တဲ့အချိန်မှာဖြည့်ဆွဲမှာ။တကယ်လို့ custom broker ကိုယ်တိုင်နဲ့ EDA, EDB, EDC ကိုစောင့်ရမယ်ဆိုလို့ရှင်တော့ဒီညမှာဘာမှဖြည့်စရာမလိုပါဘူး။စနစ်ကအလိုလျောက်ပြန်ပြီးတော့ဖြည့်ဆွဲပေးမှာဖြစ်ပါတယ်။နောက်ကိုယ်ဆိုင်ဒီဆိုတာကတခါနိုင်ငံရဲ့ကုမ္ပဏီရဲ့ပုံပါသူက mass user ဖြစ်ခဲ့မယ်ဆိုတော့ဒီမှာကိုယ့်ကိုဖြည့်ဆွဲပေးခဲ့ရမှာအခုကကြတော့တပတ်နိုင်ငံကုမ္ပဏီဆိုတော့ mass user မဟုတ်တဲ့အကြောင်းဒီရှိရကုတ်တွေကိုဖြည့်ဆွဲပေးစီရမလို့ပါဘူးအနောက်မှာဆိုလို့ရှိရင်ဒါက private user ရင်းနဲ့မဖြစ်မနေရိုက်ခဲ့ပေးရမှာပါကိုတင်ဖို့မဲ့နိုင်ငံရဲ့ကုမ္ပဏီရဲ့နောက်ကကြတော့သူရဲ့လိပ်စာတွေရဲ့ postcode တွေနောက် country ဥပမာ Thailand ကိုပို့မှာဆိုရှင် PH Singapore ကိုပို့မှာဆိုရင် SG China ကိုပို့မှာဆိုစီရင်စသဖြင့်ဒီနားမှာကိုယ့်ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်ခုဆက်ပြီးတော့မှရှင်းနေမှာတော့ဒီမှာ export control number ရှိပါတယ်။တကယ်လို့ပင်လယ်ရေကြောင်းနဲ့တင်ပို့ခဲ့မယ်ဆိုလို့ရှိရင် ECR လောက်လိုက်တဲ့ number ကိုဖြည့်ဆွဲရမှာဖြစ်ပါတယ်။နောက်တစ်ခုက airline နဲ့တင်ပို့ခဲ့မယ်ဆိုရှင် CTP ရနေထွက်ရှိလာတဲ့ဒီ number ကိုဖြည့်ဆွဲရမှာဖြစ်ပါတယ်။တကယ်လို့ဒီနေရာမှာကဒါကတော့ information ရှိတဲ့အခြေအနေပေါ့နော်။ border area နဲ့ဒီမှာ company တွေတင်ပို့ခဲ့မယ်ဆိုလို့ရှိရင် weather cargo information ဖြစ်တဲ့အတွက်ကြောင့်ဒီနားမှာကဒီ truck number ကိုဖြည့်ဆွဲပေးရမှာ။အခုမှ truck number ရဲ့ number ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ဒါ airway pin number ပါ။ airway pin number ဆိုလို့ရှိရင်ခုနရှင်းခဲ့သလိုဒီဇောင်းလိုက်နဲ့ပို့ခဲ့မှာဆိုရှင်ဒါ airway pin number ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်တစ်ခုဒီမှာ package ပါ။ package ကဒီကိုတင်ပို့မဲ့ company ရဲ့ဒီညမြင်ပေါ့နော်။ညမြင် package ID နဲ့ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။ဒီအနောက်မှာကျတော့သူ့ရဲ့ package ကအထုတ်လိုက်တာလား၊ variable နဲ့လားလား၊ senior လားလားအဲ့လိုပုံစံမျိုးကိုဖြစ်ဆွဲပေးရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်လည်းသတ်မှတ်ထားတဲ့ digit တွေရှိပါတယ်။ဒီအကွက်တွေမှာကာဆာချလိုက်တာနဲ့ဒီမှာဘလောက် digit ဖြည့်ဆွဲရမလဲဆိုတာကိုဒီ screen ရဲ့ဒီဘက်အောက်မှာဒီမှာအားလုံးဖော်ပြပေးထားပါတယ်။၃နေရာဆိုရှင် 3 digit ၊၂နေရာဆိုရှင် 2 digit ဆိုပြီးစသဖြင့်ဖော်ပြပေးထားပါတယ်။နောက်တစ်ခုကကျတော့ crossway မှာ company ရဲ့တင်ပို့မဲ့ crossway region ဖော်ပြပေးရမယ်။ဒီနောက်မှာဆိုရှင်ပူတော့နေနေလိုက်တာနဲ့သူရဲ့ကီလိုဂရမ်နဲ့လား TNT metric ton လားနောက်တစ်ခုကကျတော့ LPR လားဒါ Z3 လားကျတော့ electricity ကိစ္စရမှာပဲအသုံးပြမှာဖြစ်ပါလေနောက်တစ်ခုက gross weight ပြီးလို့ရှိရင် net weight လည်းဒီတိုင်းပါမယ်ဒီမှာကိုယ့်ရဲ့ရှိတဲ့ company ရဲ့ net weight ပမာဏကိုဖြည့်ဆွဲပေးရမယ်ပြီးလို့ရှိရင် net output ကသူရဲ့ unit ကိုဖြည့်ဆွဲပေးရမှာဖြစ်ပါလေ
ဒီမတ်ဆန်နံပါအခွက်ကကြတော့ဘာတွေကိုဖြစ်ဆွဲပြရမလဲဆိုရင်အရင်ဆုံးဘော်ရာအီရီယောင်းနေမှာဆိုရင်ဒီမတ်ဆန်နံပါမှာဆိုရင်ကားနံပါတ်တွေပါကိုပို့လိုက်မယ်ပုံပစ္စည်းတင်ဆောင်ထားတဲ့မော်တော်ယာဉ်နံပါတ်ကိုဖြစ်ဆွဲပြရမှာဖြစ်ပါတယ်ဖြစ်ဆွဲပုံဖြစ်ဆွဲတဲ့ဒီလမ်းကကြတော့ဘယ်လိုမျိုးဆိုရင်အခုဆိုရင်ကားနံပါတ်တွေကအင်္ဂလိပ်အက္ခရာပြောင်းသွားပြီဆိုတော့ 1B ဒီလိုရှင်တင်းနဲ့တုံးလေးဒီကားနံပါတ်ဆက်တက်ဖြစ်မှာနော်ကိုကားက3စီးဆိုလို့ရှင်ဒစီနဲ့ဒစီကြမှာ slash ခံလိုက်တာပြီးလို့ရှင် 2A 5560ဆက်တက်ဖြင့်ဇက်တိုင်းဖြည့်ဆွဲပြလို့ရပါတယ်ဒီထဲမှာဖြည့်ဆွဲလို့ရတဲ့ digit အရင်းတွေကစုစုပေါင်းလေဆိုရင်140ရှိပါတယ်140ဖြည့်ဆွဲပြရပါတယ်ဒါကတခြားဟို airline တို့ scene တို့မှာပြဿနာမရှိပေမဲ့ဒီဘောရာနေထွက်တဲ့ကွန်ပစ္စည်းတွေဆိုလို့ရှိရင်တော့ကားနံပါတ်ကိုမဖြစ်မနေဖြည့်ဆွဲပြရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ voice နံပါတ်ပါဘောရာထွက်မယ်ဆိုလို့ရှိရင်တော့ဖြည့်ဆွဲစရာမလိုပါဘူး။နောက်တစ်ခု loading plan IMO နံပါတ်ကဒါသင်္ဘောနဲ့ထွက်မှာပဲဖြည့်ဆွဲပြရမှာပါ။ compliance နဲ့အပေါ်မှာဆိုလို့ရှိရင်ကားအမျိုးအစားရဲ့ကားအရေအတွက်ကိုဖြည့်ဆွဲပြရမှာဖြစ်ပါတယ်။ဥပမာ22ဘီကတစ်စီး22ဘီကတစ်စီးစုစုပေါင်းတစ်စီးဆိုလို့ရှိရင်ဖြည့်ဆွဲရမယ့် format ပုံစံက22W/12W1=2ဆိုပြီးတော့မှာဒီတက်မှတ်ထားတဲ့ format အတိုင်းဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်estimate တစ်ပါးခြားတဲ့estimate တစ်ပါးခြားကြတော့ဒီမှာ date ကိုဖြည့်ဆွဲပေးရမှာဖြည့်ဆွဲတဲ့အခါမှာလည်း date တွေကရှင်းမှာကဖုန်းနဲ့ပြီးလို့ရှင်လလိုက်ပြန်မှာရက်ကိုဖြည့်ဆွဲပေးရမှာပေါ့။ဒါကကိုယ့်ရဲ့မြန်မာနိုင်ငံကနေရက်မှာတစ်ဖက်ဟိုမှာဖိုင်းဆိုလို့ရှင်လည်းမဲဆောက်ဘက်ကိုနေရက်မှာထွက်မှာလ
စည်းတင်တဲ့နေရာကျတော့ဒီအဲမြောက်ဝီရထွက်ခဲ့မှာဆိုရှင် MM MWD တော့ကျန်ဝါထွက်ခဲ့မှာဆိုရှင် MM YGN စသဖြင့်ဖြည့်ဆွဲမှာပါနောက်တစ်ခု via location ပေါ့နော်ဥပမာပို့တင်လိုက်တဲ့ PC ရာဈားထဲမှာနိုင်ငံတစ်ခုခုကိုဖြတ်ပြီးတော့မှပို့နောက်ဆုံး final destination လောက်ချင်တဲ့နိုင်ငံကိုရောက်ခဲ့မှာဆိုရှင်ဈားထဲမှာဖြတ်တဲ့နိုင်ငံရဲ့လိုကုတ်ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်လိုကုတ်ကိုပဲဖြည့်ဆွဲပေးပြီးတော့ဒီအနောက်ကဒီ name နေရာမှာပေါ့နော်ဒီ name နေရာမှာကျတော့စနစ်ကနေအလိုတရားပြန်ပြီးသတ်မှတ်ပေးမှာဖြစ်ပါတယ်ဒါကြလို့ဈားပြန်နိုင်ငံမရှိဘူးဆိုလို့ရှင်တော့ဒီ via location ကဖြည့်ဆွဲပေးစရာမလိုပါဘူးနောက်တစ်ခု final destination ကကျတော့ကိုအမှန်တကယ်တင်ဖို့မဲ့ကုန်ပစ္စည်းရောက်ရှိမဲ့နိုင်ငံကိုဖြည့်ဆွဲပေးရမှာပါဖြည့်ဆွဲတဲ့အခါမှာလည်းဒီအရှိရအပေါ်ကလေးမှာဒီ UN လိုကောက်ကသတ်မှတ်ထားတဲ့ကုတ်ကိုဖြည့်ဆွဲပေးရမှာပါဒီအနောက်ကနေငါဖြည့်ဆွဲပေးစရာမလိုကို EDA ဆန့်လိုက်တဲ့စနစ်ကနေပြီးတော့သူနဲ့တက်ဆိုင်ရနိုင်ငံရဲ့ကုတ်တွေကိုပြန်ပြီးတော့ချပေးမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကွန်တိန်နာလိုတဲ့ကွန်တိန်နာအရေးအတွက်ပါကွန်တိန်နာနဲ့တင်ဖို့တဲ့ပစ္စည်းဆိုရှင်လည်းကွန်တိန်နာအရေးအတွက်ကိုဖြည့်ဆွဲပေးရမှာဥပမာကွန်တိန်နာနှလုံးဆိုရှင်လည်းသူ့ကိုဖြည့်ဆွဲပေးရမယ်။တကယ်လို့ကွန်တိန်နာနဲ့ပို့တာမဟုတ်ဘဲနဲ့ဒီကရိုးရိုးပို့မယ်ဆိုရင်တော့ဒီမှာဘာမှဖြည့်ဆွဲပေးစရာမလိုပါဘူး။ကွန်တိန်နာကကိုဆိုလို့ရှိရင်တော့စီကိုဖြည့်ဆွဲပေးပြီးတော့မှကွန်တိန်နာနဲ့တိုင်းချင်းမရှိတဲ့ကုန်ပစ္စည်းတွေဆိုရှင်တော့ချီဝီချေပေးရမှာဖြစ်ပါတယ်။နောက်တစ်ခုက physical examination condition ဒီ physical examination condition ကဘယ်လိုမျိုးလဲဆိုတော့ declaration တွေကိုတင်လိုက်တယ်အလောင်းရှင်းမှတ်နေမကြသေးဘူးဒါပေမဲ့ condition ကြီးကသက်ဆိုင်ရာစိတ်ကန်းတွေမှာမရှိသေးဘူးပေါ့နော်သက်ဆိုင်ရာစိတ်ကန်းတွေကိုလည်းမရောက်သေးဘူးအဲ့ PC တွေကသတ်မှတ်ထားတဲ့ဒီအခွင့်အရေးဒီအနေအားလေးမှာအားလုံးက PC တွေကရှိနေတယ်အဲ့ PC တွေကိုလည်း customer officer တွေကအခွင့်ဆုံးနဲ့စစ်ဆေးပြီးတော့ဖြစ်နေတယ်ပြုလို့ရှိရင်လည်းသက်ဆိုင်ရာခြေစင်းကြီးခန့်နေထားမယ်ဆိုရင်သူကပြင်ပကနေပြီးတော့မှအဖွဲဖွဲ့ပြီးတော့မှစစ်ဆေးထားတယ်ဆိုလို့ရှိရင်တော့ဒီ physical examination condition နေရာမှာဒီ AB ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်အလားကဘလိုပစ္စည်းမျိုးလဲဆိုတော့ဥပမာဟို cash memo နဲ့သွားတဲ့ပစ္စည်းတွေ personal effect ပစ္စည်းတွေဆိုလို့ရှိရင်သက်ဆိုင်စည်းကမ်းနဲ့မရောက်ခင်သူတို့ရဲ့သတ်မှတ်ထားတဲ့နေရာတွေမှာ customer အရာရှိကစစ်ဆေးပြီးတော့ခြေစင်းထိုးပြီးတဲ့ပစ္စည်းတွေဖြစ်နေရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီ export license approval ပါဒါကဒီမှာဆိုလို့ရှင်ဆက်နက်ွက်ရှိပါတယ် IDE secretary အလုံးအတူတူပါပဲအဲ့တော့ဒီမှာဆိုလို့ရှင် IDE မှာလည်းရှင်းလင်းကြေပြီဖြစ်မယ်လို့ယူဆပါတယ်ဒါပေမဲ့ဒီညမှာဆိုလို့ရှင်ရှေ့မှာကဒါက license ရဲ့တော့အသုံးပြုရမယ့်လေးလုံးပုံရဲ့ဒီအနောက်ကကျတော့ license number ကိုဖြည့်ဆွဲပေးရမှာပါတကယ်လို့ကိုတင်ပို့လိုက်တဲ့ PC ကနား license နဲ့မှအကျုံးဝင်နေဆိုရှင်တော့ဒီညမှာဘာမှဖြည့်ဆွဲပေးစရာမလိုပါဘူးဒီမှာဆိုလို့ရှင် license information နဲ့မကဘူး customs ရဲ့နေပြီးတော့မှကြိုတင်ခွင့်ပြုချက်ရယူထားတဲ့ approval တွေပါရှိရဆိုလို့ရှင်တော့ဒီမှာဖြည့်ဆွဲပေးလို့ရပါတယ်အဲ့တော့ရှေ့ရသည်သူဖြည့်ဆွဲမဲ့ approval ရဲ့တက်ဆိုင်တဲ့လေးလုံးပုံကိုဖြည့်ဆွဲပေးပြီးတော့ဒီအနောက်ကအကွက်ဒီ license ဆိုရင် license ရဲ့ number တွေ
နောက်တော့ကျွန်တော် approval ဆိုရှင်လည်း approval ရဲ့ number တွေဖြည့်ဆွဲပေးရမှာပါဖြည့်ဆွဲတဲ့အခါမှာတတိယအမှာက01 ပြီးရတဲ့02 03ဖြည့်ဆွဲပေးရပါမယ်ဒီတစ်ခုကျော်ပြီးတော့မှဖြည့်ဆွဲပေးလို့မရအောင် serial number အလိုက်ပဲဖြည့်ဆွဲရမှာဖြစ်ပါတယ်နောက်တော့ကျွန်တော် invoice type ပါ invoice type မှာဆိုလို့ရှင်ပူတောင်းလေးနဲ့ဆွဲလိုက်တဲ့ APC ရှိပါတယ် A က invoice B ကကျွန်တော် invoice ကဲ့သို့ဒီလက်ခံလို့ရတဲ့ document တွေပါ C ရကြတော့ electronic invoice ပါအခုမြန်မာနိုင်ငံမှာတော့ electronic invoice မသုံးသေးပါဘူးအဲ့တော့ commercial တကယ်တမ်းသွားနေတဲ့ကုမ္ပဏီတွေဖြစ်တဲ့အတွက်ကြောင့် A ကိုရွေးချယ်ပါတယ်အဲ့တော့ electronic invoice ကိုမသုံးသေးတဲ့အတွက်ကြောင့် electronic invoice number လည်းမရှိပါဘူးနောက်ဒီဘက်က invoice နံပါတ်နေရာမှာကို attach တွဲမဲ့ invoice နံပါတ်ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ invoice price ပါဒီမှာဆိုရှင်လည်းပူတောင်းရှိပါတယ်ပူတောင်းကိုချလိုက်တာနဲ့ A B C D ဆိုပြီးတော့၄ခုရှိပါတယ်ပထမ A ကကျတော့ commercial value က B ကကျတော့ non commercial value ကကျတော့ non commercial ရဲ့ commercial ရောထားတာနံပါတ် D ကကျတော့ other price ပါအမှန်တကယ်တင်ဖို့တင်သွင်းတဲ့ဒီ company C ဆိုလို့ရှိရင်တော့ commercial value ကိုရွေးချယ်ပေးရမှာပါတစ်ခါလေးကျရင် sample PC တင်ဖို့ရရှိတယ် sample PC တင်သွင်းတာရှိတယ်အဲ့ချိန်ကျတော့ရှင်တော့ commercial မဆန်ဘူးနော်တချို့ဆိုရှင်amount เนี่ยแน่ๆเลยไปป่ะดอลลาร์แล้ว1ดอลลาร์แล้วဆိုလို့ရှိရင်တော့ no commercial value ကိုရွေးချယ်ပြီးလို့ရပါတယ်အခုအမှန်တကယ်တင်သွင်းတင်မှုကဖြစ်တဲ့အတွက်ကြောင့်နံပါတ် A invoice price for commercial value ကိုရွေးချယ်ပြီးလိုက်ပါတယ်ပြီးရင်ဒီအကွက်ကလေးကကျွန်တော်ဗာလဲဆိုရှင် importance ပါ importance မှာဆိုရှင်ဒီဘက်မှာ16မျိုးဖော်ပြပေးထားပါတယ်အဲ့ဒီကမှာကိုတဖက်နိုင်ငံရဲ့စာချုပ်ချုပ်စုလဲပုံမှန်မူတည်ပြီးတော့မှဖြည့်ဆွဲပေးရမှာပါဒါပေမဲ့များသောအားဖြင့်မြန်မာနိုင်ငံကတင်ပို့တဲ့ပစ္စည်းတွေအားလုံးကိုအိုဒီမှာအခြေပြန်ပြီးတော့မှဆောင်ရွက်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ FOB တန်ဖိုးပေါ်မှာမူတည်ပြီးတော့မှရှင်းလင်းပြသသွားမှာဖြစ်ပါတယ်အခု A ကိုရွေးချယ်လာတယ်ဒီအကွက်လေးကကိုအသုံးပြုရမယ် Importance ပါအခုပထမဆုံးအနေနဲ့ရှင်းလင်းဆွေးနွေးချင်တာ FOB ကိုသုံးပြီးတော့ရှင်းလင်းဆွေးနွေးချင်ပါတယ်အဲ့တော့ကျွန်တော်တို့ FOB လို့ထည့်လိုက်တယ်ဒီအနောက်ကအကွက်ကကျတော့ဒါက Currency Code ပါ Currency Code မှာ American Dollar ကိုအသုံးပြုပြီးတော့မှငွေကြေးပေးချေတယ်ဆိုရှင် USD တရုတ်ယွမ်ဆိုလို့ရှိရင် CNY နဲ့ Thai လို့ပါလို့ဆိုလို့ရှိရင်တော့ဒါက Thai Baht ပါတော့ THB ကိုရွေးချယ်ပေးရမှာဖြစ်ပါတယ်အခု Thai Baht ကိုရွေးချယ်ပေးရပါတယ်ပြီးလို့ရှိရင်ဒီအနောက်ကကျတော့ဒါ Invoice တန်ဖိုးပေါ့ Invoice တန်ဖိုးကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်ဒါက FOB ဆိုရှင်ဒီအကြောင်းနဲ့ပြီးတော့ပါတယ်အကယ်၍ကိုဒီတင်ဖို့လိုက်တဲ့ပစ္စည်းကသူရဲ့ Importance ကို FOB မသုံးဘူး CIF စသဖြင့်တခြားဒီကိုတန်းသုံးရမယ်ဆိုရှင်ဥပမာဒီမှာ CIF သုံးလိုက်တယ်ဆိုရင်သူရဲ့ currency ကိုလို့ထည့်မယ် invoice တန်ဖိုးထည့်မယ်အဲ့ချိန်ကျလို့ရှိရင်တော့ဒီနေရာမှာဒါ FOB မဟုတ်တဲ့တခြား important ဖြစ်ခဲ့မယ်ဆိုရှင်အောက်ကဒီ FOB price နေရာမှာ FOB တန်ဖိုးကိုမဖြစ်မနေဖြည့်ဆွဲပေးရမှာပါအဲ့ချိန်ကျလို့ရှိရင်ဒီ FOB ဒီရှိတာသူရဲ့ currency ပါတကယ်၍ဒီနေရာမှာ FOB မဟုတ်တဲ့အခြား important ကဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ FOB price ကိုမဖြစ်မနေဖြည့်ဆွဲပေးရမှာဖြစ်ပါတယ်။ဒီနေရာမှာကသူ့ရဲ့ currency code ကိုဖြည့်ဆွဲပေးရမှာပါ။ Thai baht ဆိုလို့ရှိရင်လည်း Thai baht, USD ဆိုလို့ရှိရင်လည်း USD ပြီးလို့ရှိရင်ဒီမှာ FOB price ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်။နောက်ပိုင်းကျတော့ total item value ပါ။နောက်တစ်ခုက total item value ပါ။ဒီ total item value ကကျတော့အမှန်တကယ်ဆိုရင်တော့ဖြည့်ဆွဲစရာမလိုအပ်ပါဘူး။နောက်တစ်ခုကကျတော့ deposit number ပါအကယ်၍ဒီ declaration ကို deposit ကိုသုံးထားပြီးတော့မှ declaration နဲ့တင်မယ်ဆိုရှင်တော့ဒီ deposit number ကိုဖြည့်ဆွဲပေးရမှာပါ direct payment ဆိုလို့ deposit number ဖြည့်ဆွဲပေးစရာမလိုပါဘူးနောက် vending place ပါ vending place ကကျတော့ container နဲ့ company စီးတွေကိုတင်ပို့တဲ့အခါမှာ container လေးကိုပစ္စည်းထည့်လို့ရှိရင် vending place နေရာတောင်းပါတယ်အခု border နေတင်ပို့ရတဲ့ဆိုတော့ container နဲ့ပဲတင်ပို့တာမရှိတဲ့အတွက်ကြောင့်ဒီနေရာမှာဘာမှဖြည့်ဆွဲပေးစရာမလိုပါဘူးအကယ်၍ branding page ကိုဒီမှာတက်ဆိုင်တဲ့ပုံကိုယ်ကဖြည့်ဆွဲခဲ့အနောက်ကသူ့ရဲ့ name ကိုစနစ်ကနေအလိုလျောက်ပြန်ပြီးတော့ထုတ်ပေးမှဖြစ်ပါတယ်ဒီ branding page လောက်တဲ့နာမည်နည်းရင်ပြီးလို့ရှိရင်သူ့ရဲ့လိပ်စာရေးကိုပြန်ဖြည့်ဆွဲပေးမှဖြစ်ပါတယ်နောက်တစ်ခု number 1နဲ့ number 2ကိုရှိပါတယ်ကျင်းကျော်လာတင်သွင်းတဲ့သူကဒီကျင်းကျော်လာနဲ့ပတ်သက်တဲ့အကြောင်းအရာတချို့ကိုအောက်ပေါ်အရာရှိကိုသိစေချင်တာပဲဖြစ်ဖြစ်တချို့အချက်အလက်တွေကကျင်းညာဘာပါချက်တည်းရမလုံးပေါင်းလို့ပေါ့နော်ဒီ number 1ကမှာအခွက်မှာထပ်ပြီးတော့ဖြည့်ဆွဲပေးခြင်းနဲ့အကြောင်းအရာတွေရှိခဲ့တယ်ဆိုရှင် number 1နဲ့ number 2အခွက်မှာကိုဖြည့်ဆွဲပေးလို့ရပါတယ်ဒီ1 or 2 or ဆိုလို့ရှင်စုစုပေါင်း digit block ဖြစ်နေဆိုရှင် 300 လက်ခံပေးထားပါတယ် number 1မှာက200 number 2မှာက100စုစုပေါင်း digit 300ထိဖြည့်ဆွဲပေးလို့ရပါတယ်နောက်တစ်ခုကကျတော့ declaration reference number ပါ declaration reference number ကကျတော့က
ြင်းရတာတင်သွင်းနဲ့အဲ custom broker တွေနေနေပဲဖြစ်နေဒီကလေးကနေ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 ပဲဖြစ်နေသူတို့ကပုံတွေကြီးအများကြီးရကျင်းရတာတွေသူကတင်သွင်းတာအဲ့တော့သူတို့ဖတ်မိနိုင်တော့တဲ့ဒီတင်ပြတာအမှတ်အသားလေးရင်းမှတ်ထားမယ်ဆိုလို့ရှိရင်ဒီနေရာမှာဖြည့်ဆွဲပေးလို့ရပါတယ်နောက်တစ်ခုကကျတော့ advanced inventors ပါဒါ student ဝင်ကုန်ဥပစာဆောင်လာတာပါသူမှဆိုရင် exemption နဲ့ relation amount ရှိပါတယ်အကယ်၍ကိုတင်ပို့လိုက်တဲ့ company ကဥပစာကင်းလို့ခင်ရခင်နေဆိုလို့ရှိရင်တော့ဒီ exemption အကွက်မှာဒီလုံကုန်ကိုဖြည့်ဆွဲပေးရမှာပါအဲ့တော့ဖြည့်ဆွဲတဲ့နေရာမှာဆိုရှင်လည်းရှင်း slide ဒီမှာရှင်းနေခဲ့တဲ့အတိုင်းသက်ဆိုင်ရာတုတ်တွေကိုဒီ website မှာတော့ပြီးတော့ကြည့်လို့ရပါတယ် lower tag code တွေကို download ချလာပေးရပါမယ်ပြီးရင်အများဆုံးသုံးတဲ့ဟာလေးတွေကိုအကုန်လုံးမှတ်သားလုပ်ထားပေးရမှာဖြစ်ပါတယ်အကယ်၍ redemption နိုင်ရခဲ့တယ်ဒစိတပိုင်း redemption နိုင်ရခဲ့တယ်ဆိုရှင်တော့ redemption ကိုပို့ဖြည့်ဆွဲပေးပြီးမှကို block redemption ရတယ်ပေါ့နော်ရတဲ့ redemption amount ကိုဒီဘက်မှာဖြည့်ဆွဲပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ other tax and fees အပေါ်မှာဒီနေရာမှာဘာတွေဖြည့်ဆွဲပေးရမှာဆိုရှင် must be ဖြည့်ဆွဲပေးလို့ရပါတယ် security fee ဖြည့်ဆွဲပေးလို့ရပါတယ် license fee ဖြည့်ဆွဲပေးလို့ရပါတယ်အဲ့တော့ဒီပုံမှန်အပြည့်အများနဲ့ဖြည့်ဆွဲရမယ့်ဟာဒီ must be ဖြစ်ပါတယ်ဒီမှာ amount flow ထည့်လိုက်တာနဲ့စနစ်ကအလူလျောက်ဟိုဟာသတ်မှတ်ထားတဲ့ amount ကိုဖြတ်တောက်သွားမှာဖြစ်ပါတယ်ပထမအကုတ်မှာဆိုရှင်တော့ security fee ကိုဖြည့်ဆွဲပေးရမှာဖြစ်ပါတယ်သူ့ရဲ့ဖြည့်ဆွဲရမယ့်ကုတ်က asset ပါအဲ့တော့ security fee မှာကြာလို့ရှင်ဟိုဟာ client နဲ့တင်ပို့ရတဲ့ policy ကြီးဖြစ်ခဲ့မယ်ဆိုရှင်သတ်မှတ်ထားတဲ့ client တလုံးသတ်မှတ်ထားတဲ့နှုံးတွေနဲ့ခုနက client အရေးလွန်းတဲ့ကိုမြောက်ပြီးတော့မှစနစ်ကအလူလျောက်ဖြတ်ချက်ပေးမှာဖြစ်ပါတယ်နောက်နံပါတ်3ကကျတော့ license fee ကိုတော့ပေးဆောင်ပေးရမယ်ဆိုလို့ရှိရင်တော့ဒီနားမှာ LF လို့ဟိုအကြက်ထည့်လိုက်ပါမယ်။ကို3ပါမဲ့ကိုက LF ပါ။ပြီးလို့ရှိရင်သူက amount ကကျတော့ဒီ license fee တတ်မှတ်ထားတဲ့ amount ကိုမဖြစ်မနေဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။ဒီ3ခုမှာဆိုရှင် must pay နဲ့ security fee ကစနစ်ကအလိုလျောက်ပြတ်ချက်ပြီးတော့ပြန်ထည့်ပေးပါမှာ။ LF ဒီ license fee ကကျတော့ဒီ declarant ကဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။အကယ်၍ mass fee လို့ security fee လို့ license fee လို့ exemption redemption ရခဲ့မယ်ဆိုရှင်တက်ဆိုင်ရာ exemption redemption code တွေကိုဖြည့်ဆွက်ပေးရမှာပါ။နောက်တစ်ခုက asset declaration number ပါ။ဒီ asset declaration number ကိုဘယ်ချိန်မှဖြည့်ရမလဲဆိုလို့ရှင်ဥပမာ container နဲ့တင်ပို့တဲ့ပို့ပုံပစ္စည်းတွေက SCA ကကိုယ်တိုင်ဖြည့်ခဲ့မယ်ဆိုလို့ရှင်ပထမအဆုံး declaration စတင်လိုက်တဲ့လူကသူက security fee ကိုသူကဆောင်ထားလိုက်ပါမယ်။ဆောင်ထားရင်လည်းဥပမာဒီ container တစ်လုံးထဲမှာပဲET ပေါ့နော် declaration က5000ရှိရဆိုရင်ပထမဆုံး ET တင်တဲ့လူကဒီ asset declaration security fee 2000ကိုသူပေးဆောင်လိုက်ပါမယ်အဲ့တော့ကျန်တဲ့ ED လေးက4000ပါပေါ့နော်ဒီညမှာသူပထမဆောင်ထားတဲ့ဒီ ED declaration နံပါတ်ကိုဖြည့်ဆွဲလိုက်တာနဲ့ကျန်တဲ့အဆောင်တွေကဒီပြင်လို့ခင်ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီ preference claim ကဘာလဲဆိုလို့ရှိရင်ဥပမာကိုတင်ပို့လိုက်တဲ့ company ကတစ်ဖက်နိုင်ငံမှာအခွန်သက်သာခွင့် shop ကိုနေခံစားခဲ့မယ်နောက်တစ်ခုကကျတော့ဒီ ED ပေါ့နော် allowance နဲ့ထပ်ပြီးတာနဲ့ MOC ကိုစီးပွားကူတံပေါ့နော်စီးပွားကူတံကိုယ်တိုင်ဦးစီးဌာနမှာကိုကဒီ form E ပေါ့နော်အခွန်သက်သာခွင့်အတွက် form E မှာ shop ထားမယ်ဆိုလို့ရှိရင်ဒီနေရာမှာ line ကိုဖြည့်ဆွက်လို့ရပါတယ်နောက်တစ်ခုကကျတော့ for goods to be received from the company ကိုတင်ပို့လိုက်တဲ့နိုင်ငံပေါ့နော်လက္ခဏာနိုင်ငံရဲ့ဒီ UN လူကုတ်ကိုဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။နောက်တစ်ခု correction reason ကကြတော့ဒီ ED ကိုကိုယ်ကစပြီးတင်ပို့လိုက်တဲ့အကြောင်းတစ်ခုခုကြောင့် correction ပြန်နယ်ပြီးတော့ပြင်ဆင်ပြန်မယ်ဆိုလို့ရှင်သတ်မှတ်ထားတဲ့ဒီ reason အကြောင်းပြချက်ပေါ့နော်အကြောင်းပြချက်တွေကိုဒီမှာဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျတော့သူက 3D ကျသတ်မှတ်ပေးရပါတယ်။အဲ့ဒီဟာတွေကိုလည်းကျွန်တော်တို့ဒီ website ရဲ့ comments မှာပေါ်ပြပေးရတာဖြစ်ပါတယ်။နောက်တစ်ခုကကျတော့ဒီဟာကျတော့ဘာလဲဆိုလို့ရှင်ဒီငွေပေးငွေယူပေးဆိုင်ရက်တွေနဲ့ပတ်သက်ပြီးတော့မှဒီပေးမှန်ပိုင်းဆိုင်ကဖြည့်ဆွဲမယ်အကွက်တွေပါ။တိုက်ပေါ်ပေးမှန်မှာဆိုလို့ရှင်ပူတော့မယ်ဆိုလိုက်တာနဲ့သူကဘယ်လိုငွေပေးငွေယူမှုတွေကိုစောင့်ရတယ်ပေါ့နော်။ LC နဲ့၃နာလား TT နဲ့၃နာလား ATT ဆိုရင် Advanced TT OT ဆိုရင် Other No ဆိုရင် No Transaction ဆက်သဖြင့်ဒီသတ်မှတ်ထားတဲ့ကိုအနိုင်ငံငွေပေးငွေယူပြုလုပ်တဲ့ဒီ Dance တွေပေါ်မှာဒီလိုချေပေးရမှာဖြစ်ပါတယ်။ဒီကရုပ်ကိုရွေးချယ်လိုက်တဲ့နံပါတ်က LCDD ATD စာဖြစ်ခဲ့မှာဆိုရှင်သူ့ရဲ့နံပါတ်တွေကိုဒီအနောက်မှာဖြည့်ဆွက်ပေးရမှာပါနောက်တစ်ခုကတော့ဒါကဒီအရှိက TT ဆိုလို့ရှိရင် TT date SC ဆိုလို့ရှိရင် SC date ကိုဖြည့်ဆွက်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ bank name ပါ bank name မှာဆိုရှင်လည်းပူတောင်းလေးရှိပါတယ်ပူတောင်းလေးကိုဆွဲလိုက်တာနဲ့ဒီရောက်မှာဒါဘဟုဘဏ်ကသတ်မှတ်ထားတဲ့ဒီဘဏ်စည်းရင်းကြီးဒီထဲမှာစနေတင်မှာတစ်ခါလေပေါ်ပြပေးထားပါတယ်အဲ့ဒီမှာကိုက AR ဘဏ်နဲ့လွှဲရဆိုရှင် AR ဘဏ်ရဲ့ကိုကိုရွေးချယ်ပေးရမှာပါတကယ်လို့ကမ္ဘောဇာဆိုရှင်လည်းကမ္ဘောဇာဘဏ်ကိုရွေးချယ်ပေးရမှာဖြစ်ပါတယ်အဲ့တော့
ဒီအကွက်တင်လာဆိုလို့ရှိရင်ဒါဘဟုဘန်ရက်ဒီသူရဲ့မန်နေဂျာမူကြီးစီမံခန့်ခွဲမှုကနေပြီးတော့မှအကြံပြုချက်တွေအရဒါတွေကိုထပ်မံပြီးတော့မှဖြည့်ဆွက်ပေးရတာဖြစ်ပါတယ်။ဖန်နေပြီဖြည့်ဆွက်ပေးပြီဆိုတာနဲ့နောက်မှဆိုလို့ရှိရင်ဒီကျင်းကြတော့ပါအချက်လက်တွေအားလုံးကိုတာဝန်ယူပါတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ authentication နေရာမှာ agree ကိုဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။ဒီမှာဆိုရှင် AGRE agree လို့ရိုက်နေလိုက်ပါမယ်။တကယ်လို့ဒီမှာ agree ရိုက်နေပြီးတော့ဆက်မတန်နေလိုက်လို့ရှိရင်လည်းမပြီးသေးပါဘူး။ဘာဖြစ်လို့ဆိုတော့ကျမတို့အခုရှင်းနေကြတာကွန်မွန်မန်နဲ့ပြီးသေးပါတယ်။ကွန်မစ်စင်းနဲ့ပတ်သက်တဲ့အချက်လက်တွေကိုမဖြည့်ဆွက်ရသေးပါဘူး။အဲ့ဒီအတွက်ကြောင့်ကျမတို့ကွန်မစ်စင်းနဲ့ပတ်သက်တဲ့ detail အပေါ်ကိုသွားပါမယ်။ detail အပေါ်မှာဆိုလို့ရှိရင်ဒီမှာ 1/40 ဆိုပြီးတော့ပါပါတယ်။ဒါကစာမျက်နှာတစ်မျက်နှာမှာဆိုရှင်စုစုပေါင်းဖြည့်ဆွက်ရမယ့် item 5ခုရပါတယ်။အဲ့လာကဘယ်ဒီဒီမှာဆိုရှင်5ခုရပါတယ်။စာမျက်နှာစုစုပေါင်းခဏလေးရှိတယ်ဆိုတော့အရွယ်40။အဲ့တော့declaration ဒီစားမှာတည်သွင်းလို့ရတဲ့ item ပေါင်းက200ကျော်စနစ်မှာလက်ခံပေးပါတယ်။တကယ်လို့ item 200ကျော်သွားတဲ့ဒီပညာပါတွေဖြစ်ခဲ့မယ်ဆိုလို့ရှင်တော့ manual လုပ်ငန်းစဉ်နဲ့တွားမှာဖြစ်ပါတယ်။အဲ့တော့ဒါကလက်ခံနိုင်တဲ့ item ID တော့ကိုဖော်ပြပေးထားတာပါ။အဲ့တော့ဒီ item number 1မှာဆိုရှင်ဒါ HS code ပါ။ import နဲ့မတူပါဘူး။ export မှာဆိုလို့ရှင်ဒီမှာက set 10 digit ကိုဖြည့်ဆွက်ပေးရပါမယ်။ဒီနာမှာက mass item ဟုတ်ပါ။အခုလက်ရှိက HS 2017ကိုအသုံးပြုနေတဲ့အတွက်ကြောင့် HS 2017မှာဆိုလို့ရှင် HS code 10 digit အပြင် mass item code ပါဖြည့်ဆွက်ပေးထားပါတယ်။စာအုပ်ကနေပြီးတော့မှသက်ဆိုင်ရာကိုတင်ပို့မယ့်ကွန်မစီရဲ့ HS code ကိုမှန်တမ်းစွာဖြည့်ဆွက်ပေးရမှာဖြစ်ပါတယ်။ဒီအားကျတော့ description မှာစနစ်ကနေသတ်မှတ်ပေးရတဲ့ description ကတော့ရှိပါတယ်။သို့တော်လည်းတကယ်တင်ပို့တဲ့ကွန်မစီရဲ့ description ကိုတော့သက်ဆိုင်ရာprivate user တွေကရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကိုထည့်လိုက်တဲ့ HS code နဲ့ကိုတင်ပို့မဲ့ PC ရတော့ကိုက်ယူတော့ရှင်းရပါမယ်အဲ့တော့ country of origin မှာ country of origin ကကိုရဲ့ပြည်တွင်းဖြစ် PC တွေဆိုလို့ရှိရင်တော့ဒီနေရာမှာ MN ဖြည့်ဆွဲပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ quantity ပါ quantity 1နဲ့ quantity 2ရှိပါတယ် quantity 1ကကျတော့ဒီ MCD ပေါ့နော်မြန်မာကစံတဲ့ HS 2017ထဲမှာဖော်ပြပေးထားတဲ့ unit code အတိုင်းquantity 1မှာဖြည့်ဆွက်ပေးရပါမယ် quantity 2ကတော့ low up ခံရဆိုရှင် physical စစ်ဆေးတဲ့ဒီ EO တွေပေါ့နော် cash account ပေါ်အရာရှိတွေကို branding ကိုစစ်ဆေးလုပ်ရအောင်ဆိုရှင်ထပ်မံပြီးဖြည့်ဆွက်လုပ်ရတာ quantity 2မှာရှိပါတယ်အဲ့တော့ HS က KG ဆိုရှင်ဒီဘက်မှာ KG ရဲ့တန်ဖိုးကိုပေါ်ပြပေးရပါမှာဒါကြောင့်မျက်နှာစစ်ဆေးတဲ့နေရာမှာအထောက်အကြီးတွေဖြည့်ခံမှာဆိုရှင်ထပ်မံပြီးတော့မှာ quantity 2မှာအထောက်အကြီးတွေဘယ်လောက်ရှိရဲ့အဲ့ဒီတွေဘယ်လောက်ရှိရဲ့ဆိုတာကိုပေါ်ပြပေးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့item value ပါ item value ဆိုတာဒီ item ပေါ့နော် item တစ်ခုချင်းစီမှာရှိတဲ့တန်ဖိုးအမောင့်ကိုဖြည့်ဆွက်ပေးရမှာဖြစ်ပါတယ် CMB charges CMB charges ကကြတော့ကိုယ်တင်ပို့လိုက်တဲ့ကုန်ပစ္စည်းက CMB စနစ်နဲ့တင်ပို့တဲ့ပစ္စည်းဆိုလို့ရှိရင်သူတို့သတ်မှတ်ထားတဲ့ CMB charges ကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ FOB unit price USD ပါဒါကကြတော့တကယ်ဒီပုံမှာရှိနေတဲ့တန်ဖိုးဒါမှမဟုတ်လို့ရှိရင်တလီတာပုံမှာရှိနေတဲ့တန်ဖိုးကိုဖြည့်ဆွက်ပေးရမှာပါunit တန်ဖိုးကိုဖြည့်ဆွက်ပေးရမှာဖြစ်ပါတယ် basic price ကကြတော့ဖြည့်ဆွက်ပေးစရာမလိုပါဘူးမြန်မာနိုင်ငံမှာအသုံးမပြုသေးတဲ့အတွက်ကြောင့်အောက်မှာကြတော့ exemption redemption တွေရှိပါတယ်အဲ့မှာ custom duty တွေ specific good test တွေ commercial test တွေဖြည့်ဆွက်ပေးထားပါတယ်အဲ့ဒီမဲ့အကွက်တွေပါနေပါဒါတွေကတစ်ချိန်ချိန်မှာက export တင်ပို့လိုက်တဲ့ကုန်ပစ္စည်းတွေကို duty ကောက်ခံခဲ့မယ်ဆိုလို့ရှိရင်တစ်ခါလဲ calculate လုပ်လို့ရအောင်ပြချက်လို့ရအောင်ဖြည့်ဆွက်ပေးထားတာပါအမှန်တကယ်အခုဆိုလို့ရှိရင်တော့export တင်ပို့တဲ့ company စီတွေကိုအကောက်ခွန်ရော custom duty ရောပြန်လုပ်ပေးထားပါတယ်။ဒါက company စီနဲ့တင်ပို့မဲ့ company စီနဲ့ပတ်သက်ပြီးတော့မှဖြည့်ဆွဲရမယ်သူရဲ့အချက်အလက်တွေပါ။ဒါက item စုစုပေါင်း200ရှိရင်200လုံးဖြည့်ဆွဲပေးရမှာဖြစ်ပါတယ်။ဒီလိုအချက်အလက်တွေအားလုံးပြီးသွားပြီဆိုလို့ရှိရင်ဒီ common code မှာလည်း agree ကိုနှိပ်ပေးပြီဆိုတာနဲ့ send button နှိပ်လိုက်လို့ဆိုရှင်ဒီ EDA screen ကစနစ်ရုပ်ရောက်ရှိတော့မှာဖြစ်ပါတယ်။အဲ့ဒီအချိန်ရလို့ရှိရင် auto message တွေပြန်ပေးမှာဖြစ်ပါတယ်။ဒီမှာပေါ်ပြထားတဲ့ slide ကကြတော့ဒီ export declaration ကိုစပြီးတော့မှကြီးညာတယ်။နောက်ဆုံးတစ်ခါနိုင်ငံကိုတင်ပို့တဲ့အထိအစီအစဉ်ပေါ့နော်လုပ်ငန်းစဉ်အစီအစဉ်ကိုဒီ flow လေးနဲ့ရှင်းပြထားတာဖြစ်ပါတယ်။အဲ့တော့ခုနကဆိုလို့ရှိရင် EDA screen မှာဖြည့်ဆွက်နိုင်ချက်တွေအားလုံးကိုပြောပြခဲ့ပြီးပါပြီ။ပြီးလို့ရှိရင်စနစ်နဲ့လည်းစနစ်စီကိုလည်းစနိုင်တယ်။စနိုင်တဲ့အခါမှာစနစ်ကတည်သွားတယ်။ပြီးလို့ရှိရင် auto message တွေပြန်ထုတ်ပေးတယ်။အဲ့တော့ဒီလိုပြင်ဆင်စရာရှိတယ်ဆိုလို့ရှိရင်တော့ဒီမှာ EDA ဆန်ပြရတယ် EDA ကကောလာပြန်ခေါ်တယ်ပြီးရင် EDA မှာပြန်ပြီးပြင်ဆင်တယ်ပြီးရင်ပြန်ဆန်တယ်ပေါ့နော်အဲ့တော့ဒီ EDA EDB ကိုအချင်းချင်းလုပ်လို့ရတယ်အကန့်အသတ်မရှိစောင့်ရလို့ရတယ်အ
အားလုံးပြီးသွားပြီဆိုလို့ရှိရင် ETC မဆန့်ခင်မှာဘာတွေလုပ်ထားပြရမလဲ။ဥပမာ license လိုအပ်တဲ့ပစ္စည်းတွေဆိုလို့ရှိရင်လည်း GDA GDP service တွေကိုအသုံးပြုပြီးတော့မှ license တွေဖြတ်တောက်ဖက်ပေးရမှာဖြစ်ပါတယ်။အကဲရီ license မလိုအပ်တဲ့ပစ္စည်းတွေဆိုလို့ရှိရင်တော့ဒီ document တွေပေါ့နော်လိုအပ်တဲ့ document တွေ invoice parking list တွေကို MSA ဆိုတဲ့ service တွေနဲ့တွဲပေးရမှာဖြစ်ပါတယ်။ဒီ MSA ဆိုတဲ့ service တင်ငန်းစာတွေကိုတော့ဒီ attachment တွဲတဲ့ဒီတင်ငန်းစာတွေမှာပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာလေးအားလုံးပြီးပြီဆိုတော့မှ EDC နဲ့ service နဲ့ကျမတို့ mask ကိုဆက်ပါမယ် EDC မဆက်ခင်မှာဆိုရှင်သက်ဆိုင်တဲ့ license ဘိုင်းဆိုင်ရာချက်တမ်းမှုတွေလုပ်ခဲ့ပေးရပါမယ် attach ဘိုင်းတွဲမှုတွေလုပ်ခဲ့ပေးရမှာဖြစ်ပါတယ်အဲ့ဒီအရာလေးအားလုံးပြီးတော့မှ EDC service ကိုဆောင်ရွက်ရမှာဖြစ်ပါတယ် EDC service ကိုဆောင်ရွက်တဲ့နေရာမှာဆိုရှင်ဒီမှာ format declaration AMF ဆိုပြီးတော့ရေးထားပါတယ်ဒါကြောင့်ဒီအခြေအနေက preliminary declaration တင်လို့ရတဲ့အခြေအနေပါတကယ်လို့ကိုယ်ပိုင်က preliminary declaration တင်ခဲ့တယ်။ကိုပစ္စည်းရောက်ရှိတဲ့အချိန်မှာအလိုလျောက်ဒီ form ပဲပြောင်းစီခြင်းနဲ့ဆိုရင် A ကိုဒီ ETC ဆန်းတဲ့အချိန်မှာ A ကိုရွေးချယ်ပေးခဲ့ရမှာဖြစ်ပါတယ်။တကယ်လို့ကိုကကိုပစ္စည်းရောက်လာတဲ့အချိန်မှာကိုပိုင်ပေါ့နော်ဒီ custom broker ကိုပိုင်ဒီ preliminary declaration နဲ့ဒီမှာ formal declaration ပြောင်းခဲ့မှာဆိုရင် M ကိုရွေးချယ်ပေးရမှာပါ။ပြီးတော့မှကိုပစ္စည်းရောက်လာတော့မှ ETC စာပေနေရာမှာအဖို့ပြောင်းပေးရမှာဖြစ်ပါတယ်။ဒါကဒီ formal declaration ပြောင်းတဲ့အချိန်ဒီတော့ဘာအဲ့လိုမျိုးမှမဟုတ်ဘူး။ကိုယ့်ရဲ့ PC ကကုမ္ပဏီရောက်ပြီးတော့မှတင်ခဲ့မှဆိုလို့ရှိရင် EDC နဲ့မှဘာမှဖြည့်ဆွဲပေးစရာမလိုဘူး။ဒီလိုင်း blank နဲ့ဒီ EDC ကိုဆက်နိုင်ရင်ဒါ for normal declaration ဖြစ်သွားမှာဖြစ်ပါတယ်။အဲ့တော့ EDC ဆက်ပေးပြီဆိုတာနဲ့စနစ်ကနေပြီးအလိုလျောက် channel တော့ကိုဖွင့်ပေးမှာဖြစ်ပါတယ်။အဲ့တော့ main channel ရခဲ့မှဆိုလို့ရှိရင်တော့သူ့ရဲ့ payment ဘိုင်ဆိုင်ရာတွေစစ်ဆေးပါမယ်။အခုငွေ project တာကိုယ်ကတော့ခံရမယ့်ကိစ္စရရှိမရှိဒီပိုစစ်သုံးထားတာဒါလေးအားလုံးစစ်ဆေးပြီးတော့မှဒီပိုစစ်သုံးထားတဲ့ဆိုရင်တော့ AS ဆိုတာကအလောင်းရှင်းမှတို့ရောက်ပြီးသားပါအလောင်းရှင်းမှပုံပြမှဖြစ်ပါတယ်တကယ်လို့ရဲလို့နဲ့ red channel ကထွက်ခဲ့မှဆိုလို့ရှင်တော့ document examination ကြီးဆောင်ရွက်ပြီးပြီဆိုတာနဲ့ CE examination commission ကိုဆောင်ရွက်ပြီးမှဖြစ်ပါတယ်ပြီးလို့ရှင်သူက payment statement ဆီလာပါမယ်ဒီ payment ဘိုင်းဆိုင်ရာကိစ္စရဒီအားလုံးပြီးပြီဆိုတာနဲ့အလောင်းရှင်းမှထွက်ရှိပါမှာဖြစ်ပါတယ်ဒီ flow ကကျွန်တော်ဒါ Bora Area မှာဒီခုလက်ရှိကျင့်သုံးနေတဲ့ဒီ flow ကရန်ကုန်မှာကျင့်သုံးနေတဲ့ဒီ overseas ကို air နဲ့တော့မတူပါဘူး။ဘာဖြစ်လို့လဲဆိုတော့သူက announcement ရပြီးတော့မှညနေဖွင့်ပောက်စစ်စစ်တဲ့ကိစ္စရဲ့ဒီကိုဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့်အရင်ဆုံး announcement ဖတ်ရှိပါတယ်။ဖတ်ရှိပြီးတဲ့နောက်ပိုင်းကျမှ physical examination ကိုသူ့ရဲ့ဒီ channel ပေါ်မှာ body ပြီးတော့မှ percentage align စစ်စစ်မှာဖြစ်ပါတယ်။အဲ့တော့ကြောင့် physical examination ပြုလို့မဲ့ customer officer ကိုရေးထားပါတယ်။အဲ့ရက်ပြီးတဲ့နောက်ပိုင်းမှာဆိုရှင်ဒီမှာ gate pass ကိုဖော်ပြပေးထားပါတယ်။ဒါကတော့နေဆက်ဒီမှာဆိုရှင်ကုန်သွယ်ရေးစုံတွေရှိပါတယ်။သက်ဆိုင်ရာကုန်သွယ်ရေးစုံတွေနဲ့လည်းမှာ computer ရရှိပြီးပြီဆိုတာနဲ့သူ့ရဲ့ check point တွေပေါ့နော်။ border check point တွေကိုပစ္စည်းတွေတည်ဆောင်သွားမယ်။တစ်ဖက်ဥပမာထိုင်းနိုင်ငံဆိုရှင်လည်းမဲဆောက်နောက်တစ်ခုကကျွန်တော်တရုတ်နိုင်ငံဆိုရှင်လည်းသက်ဆိုင်ရာရွှေဒီဘက်ကိုကုန်ပစ္စည်းတင်ပို့ပြီးပြီဆိုတာနဲ့ customer officer ကို prime customer program ရည်ရည်မှာအကြောင်းကြားပေးရပါမယ်။ဘာဖြစ်လို့လဲဆိုတော့ဒီကုန်ပစ္စည်းတွေကတစ်ဖက်နိုင်ငံကိုတင်ပို့ပြီးကြောင်း CRL service ကိုဆောင်ရွက်ပေးရမှာဖြစ်တဲ့အတွက်ကြောင့်ပါ။အဲ့တော့ဒါက border area မှာအမှန်တကယ်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်အစဉ်အဆက်လေးတွေကိုဖော်ပြပေးတာဖြစ်ပါလေ။ဒီမှာဆိုလို့ရှိရင် EDC ပေါ့နော် EDC စလိုက်တဲ့အခါမှာဒီ custom officer ကို declaration ရောက်ပြီးတဲ့နောက်ပိုင်းမှာပြင်ဆင်စရာရှိခဲ့မယ်ဆိုရင်ဆိုလို့ရှိရင်တော့ဒီမှာရှင်းမှာရှင်းနေခဲ့တဲ့အတိုင်း ETD နဲ့ပေါ် ETC ရောမှာပြင် EDE ပြန်ဆက်အောင်ပါ။အဲ့ဒီအခြေအနေက ETC ဆက်ပြီးတော့မှပြန်လည်ပြင်ဆင်နေမှာဆိုရှင် Declare နဲ့ Messenger မှာအချိန်ကြီးတော့တာ6ချိန်ပါ။ခုနက ETE နဲ့ ETB ကြားထဲမှာတော့အချိန်ကြီးတော့အခမ်းအနားရှိပြင်ဆင်ပြီးလို့ရပါတယ်။ဒါကဒီ export declaration ကိုစပြီးတင်တဲ့အချိန်အနေစပြီးတော့မှအလောင်းရှင်းမှန်ရပြီးတစ်ခါနိုင်ငံကိုတင်ပို့တဲ့အထိပေါ့နော်အသုံးပြုရမယ့် service တွေနဲ့လုပ်ငန်းစဉ်အစဉ်အဆက်ကိုရှင်းလင်းဆွေးနွေးတာဖြစ်ပါတယ်။အခုရှင်းလင်းဆွေးနွေးမယ့်တင်ခန်းစာကတော့ဒီ export declaration ကိုတင်သွင်းတဲ့အခါမှာစနစ်ကနေပြီးတော့မှ blow up message code တွေပြန်ထုတ်ပေးမယ်ဆိုတဲ့အပိုင်းနဲ့ဖြစ်ပါတယ်။အဲ့မှာဆိုလို့ရှိရင်စနစ်ကနေပြီးတော့မှ up message ကိုထုတ်ပေးတဲ့အားရဒီမှာဆိုလို့ရှိရင်သူ့ရဲ့နံပါတ်ဒီပေါ့နော် MAEE နဲ့စပါတယ်။ P010 ကနေပြီးတော့မှMAEE100D ဖော်ပြပေးထားပါတယ်။ဘာဖြစ်လို့နံပါတ်တွေကကွဲနေတာလဲဆိုရှင် MAEE010 ဆိုရှင် YoYo Announcement Notification မှာ MAEE020020 ဆိုလို့ရှိရင်တော့ဒ
ီ temporary admission အတွက်ပြန်လဲတင်ဖို့တဲ့အခါမှာထွက်ရှိတဲ့ upper message ပုံတွေပါကိုရွေးချယ်လိုက်တဲ့ဒီ type of export code အမျိုးအစားပုံမှာမူတည်ပြီးတော့မှဒီထွက်ရှိတဲ့ upper message ပုံတွေရလဲပွားချောင်းပါတယ်ဒါလေးတွေကိုကျွန်တော် knowledge အနေနဲ့သိထားရင်ရပါတယ်ဒါတော့တက်ကနေ10အဓိကကျတော့ယူယူnormal announcement တွေပါ announcement ထွက်ရှိတဲ့ပုံစံတွေပါနောက်တစ်ခုကကျတော့ဒါက announcement ထွက်ရှိတဲ့ message output message ပုံအမျိုးအစားတွေဖြစ်တယ်နောက်တစ်ခုကကျတော့ ETA စမ်းလိုက်တာနဲ့ကျွန်မခုနက service flow မှာလည်းရှင်းလင်းပြသပြတယ်လို့ပဲသူက output message ကိုပြန်ထုတ်ပေးပါတယ်အလားပါလဲဆိုရင် MAE0010 ပါအဲ့တော့ ETA0 မှာခေါ်တဲ့အချိန်မှာလည်းပြန်ထုတ်ပေးတာက MAE0020 ETC စမ်းလို့ပြန်ပြီးတော့မှ output message ကိုပြန်ထုတ်ပေးတာက MAE0040 ဒီ MAE0040 တွေကိုလူချင်းတို့ကိုဝင်ခလာတဲ့စာအုပ်ရဲ့ပတ်တူးစာအုပ်ရဲ့စာမျက်နှာ40တရာနဲ့46တရာနမူနာဒေတာလေးရပါတယ်တကယ်လို့ ETE စမ်းလိုက်တဲ့အချိန်မှာလည်းတွက်ရှိတဲ့ output message code က MAE0050 ပါဒါက announcement ထွက်ပြီးတဲ့အချိန်မှာတွက်ရှိတဲ့ဟာတွေဒါက service တစ်ခုအသုံးပြုပြီးတိုင်းဒီ copy information ကြီးပြန်ပေးတဲ့အပေါ် message ကိုပြပါနောက်တစ်ခုကကြတော့ဒီ announcement ထွက်ပြီးတဲ့နောက်ပိုင်းမှာမှဒီ announcement ထွက်ပြီးတဲ့နောက်ပိုင်းကျမှဒီ announcement ကိုပြင်ဆင်ပြီးလို့ရှိရင်ထွက်ရှိလာတဲ့အပေါ် message ကိုတရားကြတော့ဒီမှာဖော်ပြပေးထားပါတယ်ဒီမှာ MAEC0102 MAEC1003 သူလည်း10ကောင်ရှိပါတယ်ဘာဖြစ်လို့လဲဆိုတော့အသုံးပြုလိုက်တဲ့ type of export code အမျိုးအစားပေါ့10မျိုးရှိတဲ့အတွက်ကြောင့်သူက10မျိုးထွက်မှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီမှာ EAA ပေါ့နော်ပထမဒီ service code ရှင်းတဲ့အချိန်မှာဆိုလို့ရှိရင်လည်း announcement ထွက်ပြီးတဲ့နောက်ပိုင်းမှာဒီ declaration တွေကိုပြင်ဆင်ရမယ်ဆိုရင် EAA နဲ့ for the EAA မှာပြင်ဆင်နေဆိုလို့ရှိရင် output message code က MAE0020 အဲ့တော့ EAC ပြင်ဆင်မယ်ဆိုရင် MAE0060 ဆိုပြီးတော့မှဒါကစနစ်ကနေပြန်ပြီးတဲ့ output message code တွေပါအဲ့တော့ဒီနေ့ဒီနေ့သိရှိထားမှာဒါကလေးသာထားရမှာပေါ့နော်ဒါတွေအကုန်လုံးအလိုချက်နေစီရမလို့ပါဘူးဟိုအများဆုံးလေ့ကျင့်ရေးချင်းနဲ့မှာဒီကုတ်တရားအမြင်နဲ့အလိုရတော့မှာဖြစ်ပါတယ်ဒါကကြတော့စနစ်ကနေပြီးတော့ပြန်လဲထုတ်ပြီးတဲ့ upper message ကိုအမျိုးအစားတွေဖြစ်ပါတယ်